สัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะဒီပြနိဒေတာစေတနာတော်နဲ့ပတ်သက်ပြီးအာရမဏပြည့်စုံရောဆိုတဲ့စိတ်တွေကိုဆွဲဆောင်တတ်သောအကြောင်းတရားများစိတ်တို့ရဲ့ပြောရဒါမိမိတို့အထိုက်လျောက်နားလည်သဘောပေါက်ခဲ့အာရမဏပြည့်စုံရောရဲ့နောက်မှာအဓိပတိပြည့်စုံရောဆိုပြီးတော့မြတ်စွာဘုရားကအကြောင်းတစ်ခုကိုထပ်ထုတ်ပြဒါတော့အဓိပတိပြည့်စုံအကြောင်းလေးမပြောခင်ဒီပဋ္ဌာန်းဒေသနာတော်ကိုမြတ်စွာဘုရားဘာရည်ရွယ်ချက်နဲ့သိစေချင်တာလဲဆိုတော့အဓိကအဖြစ်နံပါတ်1အချက်အယူမဒိဋ္ဌိပျောက်စေရေးအယူမဒိဋ္ဌိပျောက်စေရေးနံပါတ်1အနေအချင်းဒါရည်ရွယ်အဘိဓမ္မာဒေသနာတော်တွေမှာအဓိကရည်ရွယ်ချက်ကအယူမပျောက်ဖို့ရည်အယူမဆိုတာမျိုးမျိုးရှိကြတယ်ယူမမျိုးမျိုးကိုဒိဋ္ဌိလို့ဒီလိုသုံးတယ်မှားယွင်းတဲ့အမြင်အယူမိမိတို့ကိုငါလို့ထင်တယ်ပုဂ္ဂိုလ်တ attva ထင်တယ်ယောက်ျားမိန်းမထင်တယ်အဲ့ဒါလို့အထင်နောက်တစ်ခါအဲ့ဒီထင်ထင်နဲ့ဆက်ဆက်ပြီးတော့ပြုလုပ်ချက်တွေမှာအကျိုးရှိမရှိကောင်းတာလုပ်လည်းပဲကောင်းကျိုးမရမကောင်းတာလုပ်လည်းပဲမကောင်းကျိုးမခံအဲ့ဒါလို့မှားယွင်းတဲ့အယူတခါတရံကြတော့လည်းပဲအကြောင်းတိုက်ဆိုင်လို့ဖြစ်တာပါအကြောင်းကတော့ဘာအကြောင်းမှမသိအကြောင်းတိုက်ဆိုင်လို့ဖြစ်တာပါစကားပြောအကြောင်းတိုက်ဆိုင်လို့ဖြစ်တယ်ဆိုပြီးတော့ဘာအကြောင်းရယ်လို့မသိဘာအကြောင်းမှမရှိသူ့ဘာသာသူတိုက်ဆိုင်လို့ဖြစ်တာအဲ့ဒါလို့ယူတဲ့အယူမှာတခါတရံကြတော့လေသူတို့ကြောင့်ဖြစ်တာပါဖန်ဆင်းရှင်တွေကြောင့်ဖြစ်တာပါအဲ့ဒါလို့ယူဆတဲ့အယူမှာအမျိုးမျိုးရှိကြတယ်ဟောပြခြင်းရဲ့ရည်ရွယ်ချက်ကအဲ့ဒီအယူမှားတွေပြောက်ဖို့တကယ်အမှန်ရှိကိုအမှန်ရှိတိုင်းသိဖို့ဒါနံပါတ်1အနေအချင်းအဓိကထားဒီတော့ပဋ္ဌာန်းဒေသနာတော်မှာပြီးတော့ကြာဘူးနာဝရှိတာကပဋ္ဌာန်းဆိုတဲ့အကြောင်းတရားဒီ24ပါးပဋ္ဌာန်း24ပစ္စည်းလို့အဲ့လိုရှိတယ်အကြောင်း24မျိုးဒီလောကပုဂ္ဂိုလ်တ attva တွေဖြစ်ပေါ်စေတယ်ဒီတန်းခိုင်မြဲစေတဲ့အနေနဲ့ယေရှုပြုအကြောင်း24ပါးအဲဒီအကြောင်း24ပါးကိုမိမိတို့ရသလောက်အာယုပြုပြီးဆိုကြည့်မယ်ဆိုရင်သိနိုင်သလောက်ဒိဗ္ဗေလေးနဲ့နားလည်သလောက်လေးကြည့်မယ်ဆိုရင်ဒေတုတို့အာရမဏတို့အစရှိရဲ့24မျိုးထဲမှာငါဆိုတာတခုမှမပါငါဆိုတာပါလားဒါပေမဲ့လူတွေဟာလောကကြီးမှာတခုခုဖြစ်လာရင်ဘသူကြောင့်ဖြစ်တာလဲငါကြောင့်ဖြစ်တာသူ့ကြောင့်ဖြစ်တာဘုရားကပြောထားတဲ့အကြောင်းကတကယ်ရှိနေတာဘယ်နှမျိုးလဲ24မျိုးလူတွေရဲ့အထင်ကတော့ငါကြောင့်သူ့ကြောင့်လို့ပြောနေကြတယ်အဲ့ဒီ24မျိုးထဲမှာငါဆိုတာလည်းမပေါ့သူဆိုတာလည်းမပေါ့ဘယ်ပစ္စည်းကြောင့်ဆိုတာလည်းမပါကြဒါပေမဲ့အထင်မှာကအဲ့ဒါလို့မထင်ကြဘူးအထင်မှာကတခုခုဖြစ်လိုက်သူ့ကြောင့်ဖြစ်တာပါဒါငါကြောင့်ဖြစ်တာပါစိတ်မကောင်းပါဘူးဝမ်းနေပါတယ်နိုင်ငံခြားပုဂ္ဂိုလ်တွေဆိုရင်သူတို့အများအားသုံးတယ်သူတို့ကြောင့်တခုခုအနောက်ရှက်ဖြစ်သွားရင် sorry ဆိုပြီးတော့အများအားသုံးကြသူတို့ကြောင့်ဖြစ်တယ်ပေါ့အဲ့တော့အဲ့လိုနဲ့ပဲလူလောကကြီးကမှတ်နေကြငါကြောင့်ဖြစ်သွားတာကွာငါကြောင့်ဒုက္ခရောက်သွားတယ်စာရှိတည်ဖြင့်သူ့ကြောင့်ငါတို့ဒုက္ခရောက်တာစာရှိတည်ဖြင့်အဲ့လိုမှတ်ယူနေကြ
အခုပဋ္ဌာန်းဒေသနာတော်ကိုလေ့လာလိုက်တော့ဘုရားပြောထားတဲ့အထဲမှာပုဂ္ဂိုလ်တ attva တွေယက်တည်နေကြတာရှင်သန်နေကြတာဖြစ်ပေါ်နေကြတာအဆက်ဆက်ပေါက်ဖွားနေကြတာအကြောင်း24မျိုးကြောင့်ဆိုတော့အဲ့ဒီမှာငါတွေသူတစ်ပါးတွေပါလားမပါအကယ်၍သာဒီအကြောင်း24မျိုးမိမိတို့သဘောပေါက်ဉာဏ်ရောက်ဖြစ်ခဲ့ရင်ငါတွေပျောက်သွားနိုင်လေငါလည်းပျောက်သွားမယ်သူတစ်ပါးလည်းပျောက်သွားတကယ်မရှိတဲ့အယူမှားတကယ်မရှိတာကိုရှိတယ်လို့ထင်ပြီးယူထားတဲ့အယူမှားပျောက်သွားစကားလုံးနဲ့ပြောရင်တော့လွယ်လွယ်လေးဒိဋ္ဌိပျောက်သွားဒိဋ္ဌိဆိုတဲ့အမှားမျိုးမျိုးပျောက်သွားအမှားမျိုးမျိုးပျောက်အမှန်ရောက်ရင်ချမ်းသာပြီပေါ့မှားလို့ဒါဒုက္ခရောက်တာဆင်းရဲတာမှန်ရင်ဒုက္ခကလွတ်ပြီးချမ်းသာတယ်ဆိုတာသဘာဝတရားပဲလူတွေဒုက္ခရောက်စိတ်ကူးစိတ်ကောက်စိတ်ညစ်တွေဖြစ်နေရတာမှားလို့အမှားကြောင့်ဒုက္ခရောက်ကြတယ်အမှားပြောက်ရင်ဒုက္ခကမရောက်တော့ဒါကြောင့်မလို့ဘုရားရဲ့အဓိကရည်ရွယ်ချက်ဟာအဲ့ဒီအမှားပြောက်ဖို့ဒိဋ္ဌိပြောက်ဖို့ပဋ္ဌာန်း24ပါးသောအကြောင်းတရားတွေကိုလူရင်းတူရှင်အားဖြင့်အချင်းချုပ်အားဖြင့်လက်တွေ့အားဖြင့်မိမိတို့ယူဆလိုက်မယ်ဆိုရင်အကြောင်း24မျိုးကိုသဘောပေါက်တဲ့ဒီအကြောင်းတရားတွေကိုသဘောပေါက်ဉာဏ်ရောက်ဖြစ်လောက်တဲ့အခြေအနေမျိုးရောက်ခဲ့ရင်ခုနကပြောခဲ့တဲ့ငါတို့သူတို့ဘာတို့ပျောက်သွားမှသိချပဲ။ဘာဖြစ်လို့လဲအကြောင်း24ချက်ထဲမှာငါပါလားမပါဘူးဘယ်နာမှမတွေ့ခဲ့ရဘူး။သူတို့ဘာပါလားဆိုတော့လည်းမပါပြန်ဘူး။ပုဂ္ဂိုလ်တ attva တွေပါလားဆိုတော့လည်းမပါပြန်ဘူး။ဒီတော့ဘုရားရဲ့အဓိကရည်ရွယ်ချက်လေးဒီနေရာမှာဒါလေးလည်းမှတ်ပါဒီပစ္စည်းကိုရှေ့ဆက်ပြီးသွားကြမယ်ဆိုတော့ဒီပတိကိုစားတဲ့ပေတဲ့ဘာသာပြန်လာတော့အကြီးမှုတို့အကြီးကဲတို့ပြန်ကြအကြီးမှုကြီးကဲပြန်တော့ဒါစားပေးဆန်းနေတယ်ဘာရလို့မသိဖို့ကြိုးစားပြန်တော့လည်းနည်းနည်းခက်ခဲအဓိပတိဆိုတာသာမန်သုံးဝေါဟာရသာမန်သုံးဝေါဟာရနဲ့ပြောရင်အခုမိမိတို့အများနားလည်နိုင်မဲ့ဝေါဟာရနဲ့ပြောရင်ကြီးကျယ်တာပဲကြည်ခြင်းကိုဆိုလိုတာကြီးကျယ်ခြင်းဆိုတာမျိုးမျိုးရှိကြတယ်။အသောမှုကြီးအထတရား200ကြီးကျယ်ခမ်းနားမှုတွေအဲ့ဒါတွေရှိနေကြရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမှာလည်းပဲသောတာပန်သဂရဂံနာဂံယဟန္တာဆိုတဲ့ကြီးကျယ်တဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေစိတ်ကိုကြည့်ပြီးတော့ပုဂ္ဂိုလ်ကိုကြည့်ပြီးတော့စိတ်ကြောင့်ဒီလိုကြီးကျယ်သွားတဲ့ပုဂ္ဂိုလ်တွေအဲ့ဒါလိုကြီးကျယ်တာတွေရှိကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကကြီးကျယ်တဲ့သူတွေလည်းရှိကြဒုတိယကမ္ဘာစစ်ဖြစ်အောင်ဖန်တီးခဲ့တဲ့ပုဂ္ဂိုလ်တွေအခြားပေါ့လူတွေအများကြီးကိုဒုက္ခပေးခဲ့တဲ့ပုဂ္ဂိုလ်တွေမကောင်းတဲ့ဘက်ကကြီးကျယ်ဒီတော့လောကမှာကြီးကျယ်တယ်လည်းရှိကြဖြစ်တလာတော့ဘာလို့ဆိုရင်ကမ္ဘာကြီးအောင်စစ်ဖြစ်အောင်ဖန်တီးခဲ့တော့ကြီးကျယ်တဲ့ပုဂ္ဂိုလ်တွေအဆိုးဘက်ကအကောင်းဘက်ကကြီးကျယ်တဲ့ပုဂ္ဂိုလ်ကြတော့လည်းဘုရားဆရှိတဲ့သူတော်ကောင်းတွေယဟန္တာပုဂ္ဂိုလ်အကောင်းဘက်ကကြီးကျယ်ကြရုပ်ပိုင်းဆိုင်ရာလည်းပဲကြီးကျယ်မှုတွေရှိကြတယ်ကြည့်လိုက်ရင်သိတာပဲကမ္ဘာတီးတီးနိုင်ငံတီးတီးမှာကြီးတဲ့ကြီးကျယ်တဲ့ကျယ်အောင်ပြုလုပ်နေကြအဲ့လိုကြီးကျယ်တဲ့ပုံစံအနေထားပုဂ္ဂိုလ်တ attva တွေဖြစ်ပေါ်နေခြင်းဟာဘာကြောင့်လဲဒါကကြီးကျယ်တဲ့ပုံစံအနေထားပုဂ္ဂိုလ်တ attva လို့ပြောပေမဲ့အာရမဏပစ္စည်းတုံးကပြောခဲ့တယ်ကဘာကြီးကိုအာယုန်နဲ့ပေါင်းခတ်ကြည့်ရင်ဘယ်နှမျိုးတွေ့ရ5မျိုးတဲ့အစင်းအတန်အနံ့ရတာတွေ့ကြည့်ရဒီ5မျိုးပဲရှိကဘာကြီးဘလောက်ကျဲကျဲပေါင်းခတ်ကြည့်လိုက်ရင်မျက်စိနဲ့မြင်ရတာအယောင်ပဲရှိနားနဲ့ကြားရတာအသံပဲရှိနှာခေါင်းနဲ့ရှူလို့ထိမိလိုက်တာအနံ့ကြားနဲ့စားလို့သိလိုက်တာရတာခန္ဓာကိုယ်နဲ့စမ်းသပ်တွေ့ထိကြည့်လို့ပေါ်လာတာကပြူရေးအပူရေးပြောမှာဆိုတဲ့အထီးတွေဒါပဲရှိခုနလောကကြီးဘာပဲပြောပြောလူပဲပြောပြောပုဂ္ဂိုလ်တ attva တစ်ပင်တော့တောင်ရေးပြီးပြောချင်သလောက်ပြောအာယုန်နဲ့ပေါင်းခတ်ကြည့်ရင်5မျိုးရှိအဲ့ဒီအာယုန်5မျိုးကိုပဲအမိမျိုးမျိုးနဲ့ခွဲလိုက်တော့တာအမျိုးမျိုးဖြစ်ပေါ်သွားကြတာဒါပြောခဲ့အခုလည်းပဲလောကကြီးကြီးလိုက်တဲ့အခါမှာကဘာကြီးကြီးလိုက်တဲ့အခါမှာကြီးကျယ်တာတွေရှိတယ်ခမ်းနားတာတွေရှိပုဂ္ဂိုလ်ရေးလူသားတွေထဲမှာကြီးကျယ်တာတွေရှိတယ်မြင့်မြတ်စွာနဲ့ကြီးကျယ်တာတွေအဆိုးနဲ့ကြီးကျယ်ကြတာတွေရှိကြတယ်
ရာဝတ္ထုတွေအနေနဲ့ကြည့်လိုက်ပြန်တော့လည်းပဲဩကြီးကျယ်ခမ်းနားလိုက်တာတော်လူတွေမြို့ရောက်တော့ပြောဘူးတယ်တိုက်ကြီးတွေမြင့်မော့ကြည့်တာအုတ်ထုတ်ကောင်ပြုတ်ကြတယ်ဆိုပဲအုတ်ထုတ်ဆောင်ထားတော့တိုက်ကမြင့်တော့မော့ကြည့်တော့ကောင်းအောင်အုတ်ထုတ်ပြုတ်ကြသွားတာပေါ့မော့ပြီးကြည့်ရတာဟုတ်မြင့်အဲ့လိုကြီးကျယ်မှုတွေဟာဘာကြောင့်ဖြစ်တာလဲဘာကြောင့်ဖြစ်တာလဲတဲ့အဲ့လိုမေးထားတယ်အဲ့ကြီးကျယ်မှုတွေဖြစ်ခြင်းရဲ့အကြောင်းကိုဘုရားကထုတ်ပြခုပြောတာကအဆောက်အဦအနေနဲ့ပုဂ္ဂိုလ်ရေးအနေနဲ့ပြောတာအာရမဏပစ္စည်းနဲ့ဆက်ပြီးပြောရရင်ခုနကြီးကျယ်တဲ့အဆောက်အဦဘာတွေ့ရ၅မျိုးပဲတွေ့ရ၅မျိုးပါရှိတယ်၅မျိုးပဲရှိကြီးကျယ်တဲ့လူသားကိုယ်နဲ့သက်ဆိုင်ကိုယ်နဲ့ထိတွေ့ဆက်ဆက်လို့ရတာ၅မျိုးပဲသို့ရတဲ့မကောင်းဆိုးဝါးကြီးကျယ်မှုများလည်းပဲဒီ၅မျိုးပဲအစင်းတန်နဲ့ရတာတွေ့ထိကြရတယ်ဒီတော့ဒီအာယုန်တွေကြီးကျယ်ခြင်းလို့ဒီလိုပြောလို့ရတယ်အာယုန်တွေကြီးကျယ်ဖို့အတွက်ဟာဘာကြောင့်လဲဘာကြောင့်ဒီလိုကြီးကျယ်တာလဲဘာကြောင့်ကြီးကျယ်လဲဆိုတော့အဲ့ဒီကြီးကျယ်ခြင်းရဲ့အကြောင်းကိုသိစေခြင်းလို့ဘုရားကအဓိပတိပစ္စယောတဲ့မိမိတို့ထင်ကြီးနေတဲ့ကိစ္စတွေရှိတယ်စိတ်ထဲကထင်နေတဲ့ကိစ္စတွေရှိတယ်အဓိပတိပစ္စယောကြီးကျယ်ခြင်းရဲ့အကြောင်းရင်းများကြီးကျယ်ခြင်းရဲ့အကြောင်းတရားများကြီးကျယ်ခြင်းရဲ့အကြောင်းတရားများအဓိပတိပစ္စယောသန္တာအဓိပတိသန္တာတံမြုတ်တကနာဓမ္မာနံတံသမုဋ္ဌာနနိသရူပနံအဓိပတိပစ္စေနပစ္စယောနောက်တစ်ခါဝိရိယအဓိပတိဝိရိယတံမြုတ်တကနာဓမ္မာနံတံသမုဋ္ဌာနနိသရူပနံအဓိပတိပစ္စေနပစ္စယောစိတ်ဓာအဓိပတိစိတ်ဓာတံမြုတ်တကနာဓမ္မာနံတံသမုဋ္ဌာနနိသရူပနံအဓိပတိပစ္စေနပစ္စယောဝိမန္တာအဓိပတိဝိမန္တတံမြုတ်တကနာဓမ္မာနံတံသမုဋ္ဌာနနိသရူပနံအဓိပတိပစ္စေနပစ္စယောနောက်တစ်မျိုးပါရှိလေယယံဓမ္မကရုံကတဝါယေယေဓမ္မဥပ္ပဇ္ဇန္တိစိတ်ဓာစေတသိကဓမ္မဒေဒေဓမ္မဒေတံဒေတံဓမ္မနံဒီပိပစ္စေနာပစ္စယောဆိုပြီးတော့အသေးစိတ်အနေအားဖြင့်ဘုရားကအဲ့ဒါလိုလေးခွဲပြတယ်ကြီးကျယ်တဲ့ဆိုတဲ့ကိစ္စတွေမှာအကြောင်းကတော့တဲ့သန္တာပြင်းပြတဲ့သန္တာဒါကြောင့်ကြီးကျယ်ကြတယ်ပြင်းပြတဲ့သန္တာကြောင့်ကြီးကျယ်ကြတယ်ကြိုးစားမှုဝိရိယကြောင့်ထက်သန်တဲ့ဝိရိယကြောင့်ကြီးကျယ်ကြတာထက်သန်တဲ့ဝိရိယကြောင့်ကြီးကျယ်ကြတာပြင်းပြတဲ့သန္တာတာမန်သန္တာတော့မဟုတ်ဘူးယောတိယောယံပြင်းပြင်းထန်တာပြင်းပြတဲ့သန္တာကြောင့်ကြီးကျယ်ကြတာနောက်တစ်ခုကထက်သန်တဲ့ဝိရိယအာယောတိယောယံမဟုတ်ဘူးမဖြစ်မနေဇွဲလုံးလာဝိရိယခေါ်တဲ့ထက်သန်တဲ့ဝိရိယကြောင့်ကြီးကျယ်ကြတာကြီးကျယ်မှုတွေဖြစ်ပွားတာခိုင်မာတဲ့စိတ်ဓာတ်ကြောင့်နဲ့ကြီးကျယ်မှုဖြစ်ပွားတာခိုင်မာတဲ့စိတ်ဓာတ်စိတ်နုတဲ့စိတ်ပြော့တဲ့ဓာတ်စိတ်ဓာတ်မျိုးမဟုတ်မပြောင်းလဲတဲ့ခိုင်မာတဲ့စိတ်ဓာတ်ကြောင့်ကြီးကျယ်မှုတွေဖြစ်ပွားကြနောက်ဆုံးချက်ကတော့ထက်မြက်တဲ့ဉာဏ်ပညာထက်မြက်တဲ့ဉာဏ်ပညာကြောင့်ကြီးကျယ်မှုဖြစ်တာတဲ့ထက်မြက်တဲ့ဉာဏ်ပညာကြောင့်ကြီးကျယ်မှုဖြစ်တာအဆုံးမှတစ်ခါပြန်ချုပ်လိုက်တယ်ယယံဓမ္မကရုံကတဝါယေယေဓမ္မဥပ္ပဇ္ဇန္တိစိတ်ဓာစေတသိကဓမ္မဒေတိဓမ္မဒေတံဒေတံဓမ္မနံဒီပိပစ္စေနပစ္စယောပါဠိကိုဘာသာပြန်တရုတ်တွေထုတ်အဓိပ္ပာယ်နားလည်ဖို့ခက်လိုရင်းအချုပ်ကတော့ဘာပြောလဲဆိုရင်ဘုရားကဂယုဆိုင်လို့ကြီးကျယ်တာတဲ့ဂယုဆိုင်မှုကြောင့်ကြီးကျယ်မှုဖြစ်သွားတာအဲဒီမှာစကလုံးလေးတစ်လုံးနဲ့လိုရင်းကကရုံကတဝါဘာသာပြန်တော့အလေးမြတ်ပြု၍အလေးမြတ်ပြုတဲ့ဆိုတာဂယုဆိုင်တာဘာတွေနဲ့ဂယုဆိုင်လဲပြင်းထန်တဲ့သန္တာထက်သန်တဲ့ဝိရိယခိုင်မာတဲ့စိတ်ဓာတ်ထက်မြက်တဲ့ဉာဏ်ပညာအဲ့ဒါတွေနဲ့ဂယုဆိုင်လို့ဒီလိုကြီးကျယ်လာကြတာလေအဲ့ဒါဆိုရင်သောက်ဘူးတစ်ခုဆောက်တဲ့အခါသွားကြည့်ဒီနေရာမှာဒီသောက်ကြီးကိုဖြစ်ချင်ပါတယ်ဆိုတဲ့ပြင်းပြတဲ့သန္တာမရှိရင်ဘယ်တော့မှမဖြစ်သန္တာထက်သန်တဲ့သန္တာရှိလို့သန္တာမဖြစ်မနေဒီနေရာမှာဒါကြီးဖြစ်ချင်ပါတယ်တော့ကြတော့ဖြစ်လာတာပဲအထက်80အထက်100မိုးပြန်တွေရောမြေရှိုးတွေရောအကုန်ဖြစ်နိုင်ငံတိုင်းပြည်တွေမှာမိုးဘွားသွားတဲ့လမ်းတွေရှိမိုးပြန်မြေရောက်ကနေသွားတဲ့ရထားလိုင်းတွေရှိမြေရှိုးတာ
ဘာဖြစ်လို့အဲ့ဒါတွေဖြစ်ပေါ်လာတာလဲဒါတော့ကြီးကြီးကျယ်ကျယ်ကြီးတွေအံ့ဩစရာကြီးတွေဒါဒီအကြောင်းတရားတွေကြောင့်သူတို့မှာပြင်းထန်တဲ့ဆန္ဒရှိတယ်မဖြစ်မနေဒီဟာကိုလုပ်မယ်အဲ့ဒီဆန္ဒအကယ်၍များဆန္ဒဥမစီခဲ့ရင်ထက်တန်တဲ့ဝိရိယနေမနာညမနာကြိုးစားတဲ့ဝိရိယကြောင့်ဒီလိုဖြစ်ပေါ်လာတာဆန္ဒဝိရိယဘေးဖယ်ထားမဖြစ်မနေလုပ်မယ်ဆိုတဲ့စိတ်ဓာတ်ခိုင်မာမှုကြောင့်ဒီလိုဖြစ်လာအဲ့ဒါတွေမပါဘူးထားဖို့ဘာကဥဆောင်သွားလဲဆိုတော့ထက်မြက်တဲ့ဉာဏ်ပညာကဥဆောင်ပြီးတော့ဖြစ်ပွားသွားတာကဲဒီတော့မိမိတို့ဒါသိရလို့ဘာအကျိုးရှိလဲဘာအကျိုးရှိလဲဆိုရင်လူတွေဆိုတာခုနကြီးကျယ်မှုခန္ဓာမှုတွေတွေ့ကြီးကျယ်မြင့်မြတ်တဲ့ပုံကိုယ်တွေတွေ့သိအောင်ဟောပြီးတော့ဝမ်းသာကြအားကိုးကြအထင်ကြီးကြလေးစားကြအဲ့ဒါတွေဖြစ်တယ်အဲ့ဒါလို့ဖြစ်တယ်ဒါပေမဲ့အဲ့ဒီလိုကြီးကျယ်တဲ့ခန္ဓာတဲ့ဟာတွေလေးစားလောက်တဲ့ပုံကိုယ်တွေအဲ့ဒီလိုခြေနေမျိုးကိုယ်လည်းဖြစ်နိုင်တယ်ဆိုတာတော့မသိကြယဟန္တာပုဂ္ဂိုလ်တစ်ပါးဘူးရတယ်ပဲဆိုကြပါကိုယဟန္တာဖြစ်နိုင်တယ်ဆိုတာကိုယ်မသိကိုယဟန္တာကိုပဲကိုယ်ကကြည်ညိုတယ်ကြည်ညိုတော့ပါရကုသိုလ်တော့ရအချိန်ကုန်တော့လေကိုကဒီတိုင်းပဲဘုရားကသိစေချင်တာကအကြီးကျယ်ခန္ဓာမူကြီးဆိုတာရှိတယ်လောကကြီးမှာပုဂ္ဂိုလ်ရေးရကြီးကျယ်တာရှိတယ်ရာဝတ္ထုတွေကြီးကျယ်တာရှိဘာပဲကြီးကျယ်သွားတယ်ဘယ်ကနေဖြစ်လာလဲဒီအကြောင်းတရားတွေကနေဖြစ်လာတယ်ဒါနားလဲသဘောပေါက်သွားလို့ရှိရင်ကိုကြီးကျယ်ခြင်းကြီးကျယ်လို့ရပြီတဲ့ရုပ်ပိုင်းဆိုင်ရာကြီးကျယ်ခြင်းလည်းပဲစိတ်ဓာတ်မှာသန္တာဝိရိယစိတ်ပညာအဲ့ဒါတွေကိုတစ်ခုခုဆွဲကြိုက်ပြီးတော့ဓာတ်ကြီးပါတဲ့ဖြစ်ပေါ်လာပါလိမ့်မယ်အကယ်၍များပြီးတော့ဘုရားယဟန္တာဘဝတက်လန်းခြင်းပါတယ်ဆိုရင်လည်းဒီလေးခုတွေကတစ်ခုခုဆွဲကြိုက်ပြီးတော့ကြိုးစားကြည့်ပါတဲ့ဆောင်ရွက်ကြည့်ပါဖြစ်လာလိမ့်မယ်ဖြစ်စေခြင်းလို့ဒီအကြောင်းတရားထုတ်ပြတာမန်အဖြစ်မသိရင်တော့သူတစ်ပါးအချင်းကောင်းကောင်းချင်းကြီးညိုတယ်လေးစားတယ်သူကျင့်ကောင်းတာကိုယ့်အတွက်ဘာမှရတာမဟုတ်ဘူးသို့တော်လည်းပဲပြောတော့ပြောဦးမယ်ဒီလိုကိုယ်ဝယ်တဲ့အတွက်ကြောင့်ကုသိုလ်တော့ရတာပေါ့ဗျာအဲ့ဒါမကိုယ်ဝယ်လဲကုသိုလ်ကဘယ်နာယူလို့ရတာဘုရားပန်းရည်ချမ်းစီမိကလည်းကုသိုလ်ရတာဘုဒ္ဓလုံးနေလည်းကုသိုလ်ရတာတပည့်စီလည်းကုသိုလ်ရတာကုသိုလ်ကယူရင်ယူလို့မဆုံးနိုင်တော့အောင်ရတယ်ဟိုသွားကြည့်တော့မှကုသိုလ်ရမှာမဟုတ်ပဲတဲ့ပြီးတဲ့အခါကျတော့ဘာအကျိုးရှိလဲပြီးတော့ကိုဖြစ်ချင်ရင်ဖြစ်နိုင်ွယ်ရှိတယ်ဆိုတာသဘောပေါက်တာသူများအာမကိုတော့သူများအားကိုတဲ့အယူဝါဒပျောက်သွားတယ်မလေးစားတာတော့မဟုတ်ဘူးလေးစားတဲ့လေးစားထိုက်တာကိုလေးစားတယ်အာမကိုတော့မဟုတ်ရင်သာသမီမိဘအားကိုသလိုနွားပေါက်လေးကနွားမကြီးအားကိုသလိုအဲ့ဒီအတန်းစားနဲ့ပဲဘဝဆုံးပါသွားတယ်သူများချင်းအားကိုပြီးတော့ပဲကိုကြတော့ဘာမှမဖြစ်လာဘူးအဲ့လိုခြေနေမျိုးနဲ့ကြုံရတတ်တောင်ဘုရားကဒီပစ္စယောအဲ့ဒါဆိုဒီပစ္စယောမှာကြီးကျယ်ဖို့မြင့်မြတ်ဖို့စိတ်ပိုင်းဆိုင်ရာကြီးကျယ်မြင့်မြတ်ဖို့ရုပ်ပိုင်းဆိုင်ရာတွေကြီးကျယ်ခန္ဓာဖို့အတွက်ဒီအကြောင်းတွေကြောင့်ပါဆိုဒါတွေကကိုယ်မှမရှိလို့လားလို့မေးကြည့်သန္တာလူတိုင်းရှိတာကြီးပဲအာယုကိုလိုချင်တဲ့သဘောတရားဖြစ်ချင်တဲ့သန္တာတွေလူတိုင်းမှာရှိကြတယ်သန္တာနဲ့လောဘမတူဘူးလောဘလိုချင်တာကဟာကမွေဖမ်းသလိုငါအတွက်ငါဖို့ဆိုတဲ့အယူမှားနဲ့ဖြစ်ပေါ်လာတဲ့သဘောတရားသန္တာကတော့ဥပမာပေးတယ်မြာပြစ်တဲ့သူမြာယူသလိုပဲအာယုံကိုရယူယုံမြတက်ကလေးအာယုံကိုရယူယုံမြသဘောတရားဖြစ်ပေါ်အောင်ဆောင်ရွက်ခြင်းတဲ့သဘောတရားလောဘကသိမ့်ပိုက်ခြင်းတဲ့သဘောတရားဘိုးကဖြစ်ပေါ်အောင်ဆောင်ရွက်ခြင်းတဲ့သဘောတရားတူတလူလူနဲ့သိမ့်မတူကြတူတလူလူနဲ့လုံးဝမတူဘူးဖြစ်ပေါ်အောင်ဆောင်ရွက်ခြင်းတဲ့သဘောတရားရယူခြင်းတဲ့သဘောတရားရယူမှုမှာနောက်ဆက်တွဲအဖြစ်ပိုင်ဆိုင်ခြင်းတို့ဂုဏ်ယူခြင်းတို့ဒါတွေပါလာဘုဘကဖြစ်ပေါ်ဆောင်ရွက်တဲ့ကိစ္စမှာဖြစ်ပေါ်သွားရင်ပြီးရောပိုင်ဆိုင်တာတွေဂုဏ်ယူတာတွေမပါတော့
ဒီဘက်ကရယူခြင်းလောဘမှာဒိဋ္ဌိတို့မာနတို့ပါတယ်သန္ဓမှာဒိဋ္ဌိတို့မာနတို့ပါခွင့်မရပါလည်းမပါကြအဲ့ဒါလို့တစ်ခုစီမှာသဘောပေါက်ရှင်းလို့မရရင်အတွဲနဲ့ကြည့်တော့မှသူတို့ရဲ့သဘာဝကွဲပြားသွားတဲ့ဆိုတာသိရလောဘလိုချင်တယ်သိမ့်ချင်တယ်ကြွားချင်တယ်တစ်ဆက်တည်းလားသန္ဓကကောင်းတဲ့ဘက်မှာနေတာသန္ဓကကောင်းတဲ့ဘက်နေတော့အလုတ်ဖြစ်ုံပဲလက်ထဲမှာတခုခုကိုယူလိုက်တယ်ယူယုံပဲသုံးဖို့အတွက်ယူလိုက်ယုံပဲသိမ့်ဖို့တို့ကြွားဖို့တို့မပါတော့ဒါသန္ဓရဲ့တဘာဝအဲ့တော့ပြင်းထန်တဲ့သန္ဓရှိရင်တဲ့ပြင်းထန်တဲ့သန္ဓရှိရင်ဖြစ်မှာပဲတဲ့ကြီးကျယ်မှုတွေပြင်းထန်တဲ့သန္ဓရှိရင်ကြီးကျယ်မှုဖြစ်မှာဝိရိယထက်သန်တဲ့ဝိရိယရှိရင်လည်းပဲကြီးကျယ်မှုဖြစ်မှာပဲခိုင်မာတဲ့စိတ်ဓာတ်တသမတ်ထဲမပြောင်းလဲတဲ့စိတ်ဓာတ်ထားနိုင်ခဲ့မယ်ဆိုရင်လည်းပဲကြီးကျယ်မှုဖြစ်မှာပဲထက်မြက်တဲ့ဉာဏ်ပညာရှိလည်းကြီးကျယ်မှုဖြစ်မှာပဲအာယုန်တွေကြီးကျယ်နေတယ်ဆိုတာဒါတွေကြောင့်ပါအာယုန်လို့ခေါ်တဲ့ပုဂ္ဂိုလ်တွေအရာဝတ္ထုတွေကြီးကျယ်နေတယ်ဆိုတာဒါကြောင့်ပါသိသွားရင်ဘာအကျိုးရှိလဲသိသွားလို့ရှိရင်ဗာဇင်းရှင်ဝါဒပျောက်သွားလိမ့်မယ်တချို့ကတွက်ကြတယ်သာသနာလေးရလာဘုရားသခင်ရဲ့ဂုဏ်ကျေးဇူးကြောင့်ဘုရားရာကိုရှားစားပြီးတော့ရလာတော့ဘုရားသခင်ရဲ့ဂုဏ်ကျေးဇူးကြောင့်တခါတရံပြီးတော့ရပိုင်ခွင့်တွေအများကြီးရဘာဖြစ်လို့ရလဲသန္တာကြောင့်ရတာလည်းဖြစ်ခြင်းဖြစ်မယ်ဝိရိယကြောင့်ရတာလည်းဖြစ်ခြင်းဖြစ်မယ်စိတ်ကဒီဇိုင်းမမနဲ့ကြိုးစားလို့ဒီဇိုင်းမမနဲ့စိတ်ဝင်စားနဲ့ဓာပွေလို့ရတာလည်းဖြစ်ခြင်းဖြစ်မယ်ဉာဏ်ကောင်းလို့ဉာဏ်နဲ့ဉာဏ်ရဲ့တကိုးကြောင့်ရလာတာလည်းဖြစ်ခြင်းဖြစ်ရလာတာကတော့ဒီအကြောင်းတွေကြောင့်ပဲကြီးကျယ်ခန္ဓာမှုတွေလက်ဝဲသိမ့်ပိုက်မိတဲ့ပုဂ္ဂိုလ်မှလည်းများဒီအကြောင်းလေးချက်ထဲကတစ်ခုခုဦးစီးပြီးတော့လေးခုလုံးပါပါတယ်ပါတာတော့ဒါကိုဘုရားကအဓိပတိလို့ဒီနေရာမှာဟောပေမဲ့အဘိဓမ္မာထဲမှာတော့အိဋ္ဌိပတ်၄ပါးဆိုပြီးတော့အဓိပတိပုံစံနဲ့အိဋ္ဌိပတ်၄ပါးအိဋ္ဌိပါဒပြီးစည်းစေကြောင်းသန္ဒိဋ္ဌိပတ်ဝိရိယဋ္ဌိပတ်စိတ်ဒိဋ္ဌိပတ်ဝိမာန်ဒိဋ္ဌိပတ်ဆိုပြီးတော့အိဋ္ဌိပတ်ကိစ္စပြီးစေကြောင်းလို့နာမည်တစ်မျိုးနဲ့လှည့်ပြောထားတာရှိအတူတူပဲအဓိပတိနဲ့အိဋ္ဌိပတ်အဲဒီတော့မိမိတို့ဘဝမှာကိစ္စတွေပြီးတယ်ဆိုတာအဲ့ဒီ၄ခုတွေကနေတစ်ခုခုကအလဲကျဥဆောင်ပြီးတစ်ခုကဥဆောင်ကျန်တဲ့ဟာတွေကဝိုင်းဝန်းပံ့ပိုးမှုကြောင့်ပဲဖြစ်သွားတယ်ဘသူကြောင့်မှဖြစ်ပေါ်လာတာမဟုတ်ဘူးတဲ့ပုဂ္ဂိုလ်ကြောင့်ဖြစ်ပေါ်လာတာလည်းမဟုတ်ဘူးအရာဝတ္ထုတွေကြောင့်ဖြစ်ပေါ်လာတာလည်းမဟုတ်ဘူးမိမိတို့အတွင်းမှာရှိနေတဲ့စိတ်ကိုမိပြီးဖြစ်နေတဲ့သန္တာစေတသိက်ဝိရိယစေတသိက်မူရင်းစိတ်ဓာတ်အတိညာပညာစေတသိက်အဲ့ဓာတွေပူပေါင်းပြီးတော့ဖြစ်ပေါ်လာခြင်းပဲယန္တာဖြစ်ခြင်းလားဒီလေးချက်တာထုတ်ပေါ်လိုက်တခုခုကိုခေါင်းတည်ပြီးတော့သန္တာပဲဖြစ်ဖြစ်ဥစည်းခိုင်းလိုက်မိမိတို့စိတ်မှာသန္တာဥစည်းလိုက်ဝိရိယဥစည်းလိုက်သို့မဟုတ်ပညာဥစည်းသို့မဟုတ်စိတ်ကိုခိုင်ခိုင်မာမာတစ်ဖြောင်းနဲ့ထားအဲ့ဒီတိုင်းသာရှောက်လန်းသွားမကြခင်ဖြစ်လာမှာပဲဖြစ်ခွင့်ရှိတယ်ဖြစ်နိုင်တယ်ဖြစ်လို့ရတယ်တိတ်ကြီးကျယ်ခမ်းနားတဲ့ဟာကြီးဖန်တီးခြင်းလိုက်တာဖြစ်တော့ဖြစ်လာလိမ့်မယ်တဘောရတဲ့ဖြစ်ခြင်းမှာဖြစ်နောက်ဘဝကျမှလည်းဖြစ်ခြင်းဖြစ်ဒီအကြောင်းအရာတွေနဲ့ဒါပြဋ္ဌာန်းတာဖြစ်တယ်ဒီတော့မှရှိတယ်ဒီထွင်မှုများသမိုင်းမှာပြန်ကြည့်ရင်လူတွေကောင်းကင်ပြန်ကျင်ကြလေမြန်ဒီထွင်ပထမဦးဆုံးရိုင်းကြီးနောင်တို့ကြိုးစားကြချက်ချင်းပဲရမလဲဖြစ်ခြင်းတဲ့ဆန္ဒပြင်းပြင်းပြပြနဲ့ကောင်းကင်ပြန်ခြင်းတဲ့ဆန္ဒပြင်းပြင်းပြပြနဲ့ကြိုးစားလိုက်တာအခုတော့လူတွေမကဘူးပစ္စည်းတွေပါတယ်သွားတယ်လေမြန်ကြီးဆိုရင်လေမြန်ချင်းချင်းတောင်ပြန်တယ်တဲ့လေမြန်တောင်ရှိဟိုအာဂတတဲ့သွားတဲ့အာဂတကိုလွတ်တင်မဲ့အာဂတရင်ဆိုရင်လေမြန်ကြီးကြောဘုံမတင်ပြီးသူမောင်းသွားဟိုပေါ်ကျမှသူကတခါထသွားအစရှိသည်ပြင်မောဒုံမြန်ကြီးကိုဒုံမြန်ကြီးကသူ့တယ်ဝါသူကတခါထသွားအဲ့တော့
မပြန်နိုင်တဲ့ဟာဘာမှမရှိတော့ကြီးသေးသေးအကုန်ပြန်နိုင်ဘယ်ဘုရားမှဖန်တီးတာလည်းမဟုတ်ဘယ်ပုဂ္ဂိုလ်မှဖန်တီးတာလည်းမဟုတ်ပုဂ္ဂိုလ်ရေးရပြောရင်နာမည်တက်ရင်တော့အဲ့ဒီတွင်တဲ့သူတွေကိုပြောရမှာတကယ်တော့အတွေ့အကြည့်လိုက်တဲ့အခါသူတို့ရဲ့ဆန္ဒသူတို့စိတ်ထဲမှာဖြစ်ပေါ်တဲ့ဆန္ဒတော့မဟုတ်ကြိုးစားမှုဝိရိယတော့မဟုတ်ထမ်းမြက်တဲ့အသိဉာဏ်တစ်ခုခုဒါပေမဲ့အဲ့ဒီရုပ်ပိုင်းဆိုင်ရာတော့သင်ညာပဲသုံးတယ်ဉာဏ်လို့မသုံးဉာဏ်ကတရားပဲနောက်ခိုင်မာတဲ့စိတ်ဓာတ်ဘိုးဘွားတွေကဆောင်ရွက်လို့မအောင်မြင်ရင်သားသမီးတွေကဆောင်ရွက်သားသမီးတွေမပေါအောင်မြင်းမြစ်တွေကဆက်ဆောင်ရွက်အဲ့လောက်ကြီးအောင်ကြိုးစားပန်းစားနဲ့ဒီစိတ်မမစိတ်ဓာတ်ကတဖြောင်းနေသွားမှတော့နောက်ဆုံးမှဖြစ်ပေါ်လာပြီပေါ့တဲ့ခုမိမိတို့လက်သင်ခံပြီးသုံးနေကြတာဘယ်ဖရာဘယ်ပုဂ္ဂိုလ်ဘယ်ပြမဟိန္ဒူဝါဒဆိုရင်ပြမဘိဒ္ဓနိုရှိဝါတို့ပြမတို့ဘိဒ္ဓနိုတို့ဒါတွေကနေဖန်ဆင်းတဲ့ပြမကြီးတွေကနေအစရှိနေတယ်ခရစ်ယာန်ဆိုလည်းပဲအန်လာဘောဟိုဘက်ကတည်းကခိုတာတို့အန်လာတို့ခရစ်ယာန်ကယေရှုကိုသာဝရဘုရားပေါ့ယေရှုကိုအစရှိနေတယ်ခရစ်ယာန်ကြတော့လည်းခိုတာတို့အန်လာတို့အဲ့ဒီပုဂ္ဂိုလ်တွေကနေဖန်တီးတယ်ဆိုပြီးတော့ဖြစ်ပေါ်လာသူတို့ကအဲ့လိုယူဆကြဘာမှမဟုတ်ဘူးပဋ္ဌာန်းကြည့်လိုက်တဲ့အခါကျတော့ဒါရှင်းသွားတယ်ဒီကောင်းနေမရှိဘောရဝရည်စရာစကားပြောသေးတယ်မြန်မာတွေကနှက်တွေကိုဝယ်ကြတယ်အောက်ရောက်ရဆိုတော့ရေငန်မိုင်ဥရှင်ကြီးဆိုတာရှိရေငန်မိုင်ဥရှင်ကြီးတင်ကြရေငန်မိုင်ဥရှင်ကြီးကဲပါဘူးဘာဖြစ်စဘာမကောင်းပဲမကောင်းသူတင်ကြနောက်ဒီနောက်တော့ကောင်ကပြောတယ်ရေငန်မိုင်ဥရှင်ကြီးပုံစံနဲ့မင်းတို့တော့မင်းတို့ငါမကယ်နိုင်ဘူးငါတော့ဖောင်စည်းနေရတာတဲ့သူကပင်လယ်ထဲနေတဲ့ကောင်ဆိုတော့ဘာစည်းနေဖောင်စည်းနေငါသားကြတော့ရှိတာမဟုတ်မင်းတို့ကယ်ဖို့နေသူတော့ဖောင်စည်းနေရတာတဲ့အဲ့တော့ဒါပေမဲ့လူတွေဟာအခုပြောတဲ့ပဋ္ဌာန်းအဓိပတိဒေသနာတော့ဒါမမြင်တော့ကိုယ်ရှိတာထုတ်ပြီးဖန်တီးလို့ရတာအကြောင်းမဲ့တက်အကြောင်းမှတက်သူတစ်ပါးသွားအားကိုးတယ်မမြင်ရတဲ့ကောင်မရှိတဲ့ကောင်သွားအားကိုးအကြောင်းမှခေါ်တယ်ဣဒရနေမာနဟိတုကဒိဋ္ဌိဣဒရဆိုတာအစိုးရနေမာနဖန်ဆင်းတဲ့အစိုးရနဲ့ဖန်ဆင်းတဲ့ပုဂ္ဂိုလ်တ attva တွေအကြောင်းမှကြီးပေါ့အဲ့ဒီဝါဒဖြစ်ကဘာပေါ်မှာတကယ်လည်းရှိနေကြအခုတည်းလည်းရှိတော့မှဒီနိုင်ငံမှာရှိတာမဟုတ်ဘူးခြားနိုင်ငံတွေလည်းဒီတိုင်းရှိကြထင်နေကြကိုရီးယားပဲဘာပဲဆိုလဲသူတို့မိုးနမင်းဆိုပြီးသူတို့သုံးကြတာတရုတ်လည်းပဲဒီတိုင်းပဲသုံးတာပဲအဲ့တော့တကယ်တော့ဘဝမိမိတို့ကြီးကျယ်တာတွေခန္ဓာတာတွေအာယုံကြီးတွေဆန်းဆန်းပြပြဖြစ်နေတာတွေဟာဒီအဓိပတိဆိုတဲ့အကြောင်းတရား၄ခုတွေကတစ်ခုခုကြောင့်ဘုရားကထောက်ပြအဲ့ဒီမှာအသုံးပြုနိုင်ဖို့အတွက်လူရင်းစကလုံးလေးထည့်ပြီးတယ်သန္တာတွေဝိရိယတွေစိတ်ဓာတ်တွေဝိမာန်တွေဆိုတာကအရေးအတွက်ပြောပြတာပါတဲ့အရေးချင်းနေအားများတော့တစ်ခုတည်းဂယုဆိုင်ကြီးကျယ်တာပဲတဲ့ဂယုဆိုင်ရင်ဖြစ်လာတာပဲတဲ့ဂယုဆိုင်ရင်အောင်မြင်တာပဲတဲ့ဂယုဆိုင်ရင်ကိစ္စပြီးတာပဲတဲ့ယယဓမ္မံကရုံကတ္တဝါယေဓမ္မဥပ္ပဇ္ဇန္တိစိတ်ဓာစေတသိကဓမ္မတေတေဓမ္မတေတံဓမ္မနာဒီပိပစ္စေနာပစ္စယောပုံမှန်နေရွနေလို့ကတော့ဘာမှမသိဘူးအနည်းတရားကြတော့လည်းပဲသဘောပေါက်ပြန်ရောက်မဖြစ်အခုဒီစကလုံးလေးပြောဖို့အရေးကိုအများကြီးကြိုးစားလာစပြောကတာအဲ့တော့မသိဘူးတနေ့3နှစ်လောက်ကြာတော့မှဒီကရုံကတ္တဝါဆိုတာလေးမြန်မာမှုပြုဖို့လွယ်လွယ်နဲ့မြန်မာမှုပြုဖို့လိုရင်းရောက်ဖို့အတွက်တော်ရှာခဲ့ရကရုံကတ္တဝါဆိုတာပါတာပြန်တော့အလေးအမြတ်ပြု၍ဒါတဲ့ရနေတာကြာပြီအလေးအမြတ်ပြုတတ်တော့လောဘစိတ်ရှိကူအားတတ်တော့အလေးအမြတ်ပြုတော့အိဋ္ဌပြုတော့နိဗ္ဗာန်ဥဒါရတတယုတ်တွေကြေးနေအောင်ရမလောက်တော့မကင်တော့ဘာလဲလို့မသိဘူးနောက်ပိုင်းကျတော့မှသဘာဝတွေအထိုက်ရောက်သဘောပေါက်လာတော့မှစကလုံးထုတ်ကြည့်တော့ဒီတစ်ခုတွေ့ရဂယုဆိုင်တာဆိုတာတော့တွေ့ရဂယုဆိုင်ရင်ကြီးကျယ်ခန္ဓာမှုဆိုတာဒီနေ့ဖြစ်လာတာဘာသာဂယုဆိုင်တဲ့သူကဘာရမယ်ထင်တယ်ဘာသာရမှာပေါ့ပညာရေးဂယုဆိုင်တဲ့ပုဂ္ဂိုလ်ဘာရပညာတော်တာပေါ့စီးပွားရေးမှာဂယုဆိုင်စီးပွားရေးမှာအောင်မြင်တာပေါ့တရားတော်မှာရေးမှာဂယုဆိုင်ရင်တ
တရားရမှာပေါ့ဒါရတာဘယ်လောက်ထိရနိုင်လဲထိတ်ဆုံးထိရနိုင်တဲ့ဂရုစိုက်မှုဟာဒီတော့ပေါ်လာပြီအဓိပတိဆိုတာထိတ်ဆုံးရောက်သွားရင်အကြီးကဲအကြီးမှုကြီးကျယ်ခြင်းဆိုတာဖြစ်သွားတယ်ကြီးကျယ်တဲ့ဆိုတာထိတ်ဆုံးရောက်သွားတာကြီးပဲလေထိတ်ဆုံးရောက်ဖို့အတွက်ကပုံမှန်တရုပ်ခွဲထားတော့အရေးအတွက်တွေနဲ့ပြောတော့သန္တာတို့ဝိရိယတို့စိတ်ဓာတ်တို့ဝိမာနတို့သဘာဝအနေနဲ့အနှစ်ချုပ်ကြည့်လိုက်တော့ဂယုစိုက်တာဒါပဲတွေ့ရတယ်သန္တာနဲ့ဖြစ်ခြင်းနဲ့သန္တာနဲ့ဂယုစိုက်ရင်ဖြစ်လာတာပဲဂယုစိုက်ပြီးကြိုးစားရင်ဖြစ်လာတာပဲစိတ်ထဲမှာဂယုတစိုက်နဲ့နေလို့ရှိရင်စိတ်ထဲမှာဓာကဝင်နေတာပဲစူးဝင်နေတာပဲဂယုတစိုက်နဲ့ဆိုရင်ဉာဏ်ပညာဆိုတာသိမြင်မှုကြီးရတယ်ဖြစ်ပေါ်လာတယ်ဒီတော့အရေးကြီးတာကဂယုစိုက်ခြင်းဆိုတာသိတာဂယုစိုက်ခြင်းဆိုတာအဓိပတိရဲ့လူရင်းချုပ်ကဂယုစိုက်ခြင်းဆိုတာဒါပြီးတော့ဘဝဖြတ်သန်းလာခဲ့ရတဲ့အနေအထားတွေမှာပြန်စဉ်းစားကြည့်ကျောင်းမှာစာအုပ်ဂယုစိုက်တဲ့ကလေးဘာတော်လဲစာတော်တယ်ဘာနဲ့ဂယုစိုက်ရမှာလဲသန္တာရဲ့ဝိရိယရဲ့စိတ်ဓာတ်ရဲ့ပညာရဲ့ဒါနဲ့ဂယုစိုက်အဲ့ကလေးနံပါတ်1မှာမရဘယ်တော့ခါမှမဖြစ်နိုင်နံပါတ်1ရဖို့ရဒီကလေးကဉာဏ်လည်းရှိတယ်သန္တာလည်းရှိတယ်ကြိုးလည်းကြိုးစားတယ်စိတ်လည်းငြိမ့်တယ်စိတ်ဓာတ်ကခိုင်ပါတယ်ဒီနေ့လည်းဒါပဲနောက်နေ့လည်းဒါပဲတစ်ဖြောင်းလဲသွားတယ်ဆိုရင်အဲ့ဒီကလေးကျောင်းမှာနံပါတ်1ပဲဘယ်တော့မှမရွေ့ဘူးသာမဝဲဖြည့်ကြည့်ဘာအဓိကကြသွားတာလဲဂယုစိုက်တာဘာတွေနဲ့ဂယုစိုက်ရမှာလဲသန္တာဖြစ်ခြင်းနဲ့သန္တာနံပါတ်1ရခြင်းနဲ့နောက်တစ်ခါကြိုးစားတယ်စိတ်ကလည်းပဲဒီမှာပဲစိတ်ဝင်စားနေခိုင်ခိုင်မာမာနဲ့စိတ်ကမပြောင်းလဲဘူးနောက်ဆုံးဉာဏ်ကလည်းပါတယ်အဲ့ဒါလို့၄ခုပေါင်းလိုက်တဲ့အခါကျတော့ဒီကလေးကသာမိုးဘက်မှာဘယ်တော့ခါမှအောက်တန်းမကြဘူးထိတ်ဆုံးကကြီးပဲဆိုတာအမတ်တရားပဲတရားရဒါဆိုရင်မိမိတို့ဘာဖြစ်ချင်လဲလူတွေဖြစ်ချင်တာရှိတယ်လေဆန္ဒတရားရခြင်းနဲ့ဘာလို့อ่ะဂယုစိုက်ပါဂယုစိုက်ပါဒါအိုတယ်တို့နာတယ်တို့ဒါအရေးမကြီးပါဘူးအိုနာစိတ်ကတရားဂယုစိုက်ရင်ပါရတရားရမှာပဲထိတ်တန့်ဆင့်ယန္တာအထိဖြစ်ချင်သလားဂယုစိုက်ပါဖြစ်ပါတယ်ဘာဂယုစိုက်တရားဂယုစိုက်ဘာတွေတော့ပါဉာဏ်လေးတော့ထိုက်ရောက်ပါပါစေဝိရိယပါပါစေစိတ်လည်းပဲဒီထဲမှာမြုပ်ထားပါစိတ်ကိုလည်းမြုပ်နှံထားပါဌာနဝစီးပြီးတော့စိတ်ကလည်းဒီမှာမြုပ်နှံထားဉာဏ်လေးလည်းတဲ့ကြိုးစားမှုလည်းလိုက်ရင်ဂယုတတိုင်းနဲ့တာသွားတဲ့ဉာဏ်ပေါ်မူတည်ပြီးတော့ဝိရိယပေါ်မူတည်ပြီးတော့သန္တာတို့စိတ်ဓာတ်တို့ပေါ်မူတည်ပြီးတော့အနေနဲ့အမြန်ဆိုတာဖြစ်သွားမှာပဲမဖြစ်ဘူးဆိုတာမရှိဘူးလူတယောက်ကကိုယ်ကိုပြုံးပြတော့ဝမ်းသာတာပဲပြီးရောပဲသွားကြတယ်လူတွေကများအားဖြင့်သူဘာကြောင့်ပြုံးနိုင်ရတာလဲဆိုတာဘယ်သူမှမစဉ်းစားလူတယောက်စိတ်မညစ်ဘူးအေးဆေးဆေးနေနိုင်ထိုင်နိုင်တယ်သူကြည့်ပြီးတော့ပြီးသွားကြတာဘာဖြစ်လို့သူဒီလိုနေနိုင်တယ်လဲဆိုတာဘယ်သူမှမစဉ်းစားကြဘူးမလေးလာကြဘူးဂယုမဆိုင်ကြစိတ်ဝင်စားကြဘူးဒီလူသိချမ်းသာတာပဲတည်ဘာဖြစ်လို့ချမ်းသာတယ်လဲဆိုတာဂယုတစိုက်နဲ့မစဉ်းစားဘူးစိတ်ဝင်စားဘူးမလေးလာဘူးအကယ်၍မရပြုံးပြီးနေနိုင်တာဘာဖြစ်လို့ပြုံးနေနိုင်ပါလိမ့်လို့အကြောင်းကိုရှာကြည့်လို့တည်ခဲ့ရင်ကိုလည်းပဲသူ့လိုပြုံးချင်တဲ့အခါအများအားပြုံးနိုင်ဖို့အတွက်အဲ့ဒီအကြောင်းဖန်တီးလိုက်ရုံပဲဘုရားကအဲ့ဒါတွေသိစေခြင်းလို့အဓိပတိဆိုပြီးတော့ဟောခဲ့ဒါသိရင်ဒီလမ်းကြောင်းတိုင်းလျှောက်ဒါမျိုးဖြစ်လိမ့်မယ်ဆိုတာသိစေခြင်းလို့အဲ့ဒါလိုမှမဟုတ်ရင်တော့ရောင်တိရောင်ပါပဲသူများပြုံးတာမြင်တယ်ပြုံးတာမြင်တာပြီးတော့ပြုံးသူဘာဖြစ်လို့ပြုံးနေနိုင်လဲဆိုတာကိုမသိတော့ကိုယ်ကလေးကြတော့ပြုံးချင်ပေမဲ့မပြုံးနိုင်ဘူးဖြစ်အကြောင်းမှမသိပဲအကြောင်းသိရင်
ဒီเจ้าကိုမိမိတို့ဖန်တီးလို့ရဒါကြောင့်မလို့အဓိပတိခုပြောထားတယ်အဓိပတိနားလည်လာရင်ကြီးကျယ်တာတွေခန္ဓာဓာတ်တွေကဘာမှထင်ကြီးစရာမရှိဘူးဒီเจ้าလေးကြောင့်ဖြစ်တာကြီးကျယ်ခြင်းလားခန္ဓာခြင်းလားဒီเจ้าကိုယ်စီရရှိနေတာမဖြစ်ဖြစ်တဲ့နည်းနဲ့ထုတ်ဖော်လိုက်ပါထုတ်ဖော်လိုက်တာနဲ့တပြိုင်နက်ကိုကအဲ့ဒီအတန်းစားတဲ့ရောက်သွားလိမ့်အဲ့ဒီတန်းစားတဲ့ရောက်သွားလိမ့်အများဖြင့်လူတွေကအယူမားနဲ့အထင်မှားနဲ့အဟုတ်ကိုဟုတ်ကြည့်ထင်နေကြအခုပြောခဲ့တဲ့သဘာဝဓမ္မတွေတကယ်ထဲထဲဝင်ဝင်နားမလည်ကြလူတွေဘယ်လောက်ထင်မှားလဲကိုဘယ်လောက်ထင်လဲခုနပြောခဲ့တယ်မလားတခုခုဖြစ်ပေါ်လိုက်ဒီကိစ္စငါကြောင့်ဖြစ်တာကွာကြွားကြဟွာကြပြောတော့တာငါကြောင့်ဖြစ်တာအထင်နဲ့ပဲပြောတာတကယ်သဘာဝမှာငါကြောင့်ဖြစ်တာမရှိဘူးအာဒီယာသူ့ကြောင့်ဖြစ်တာသဘာဝမှာသူ့ကြောင့်ဖြစ်တာမရှိဘူးကြီးကျယ်ခန္ဓာမှုတွေအခုပြောတဲ့အချက်တွေကြောင့်ဖြစ်တာအထင်မှားတော့အဲ့ဒီအထင်နဲ့ပဲမိမိတို့နေကြတော့တာပဲခုနပြောတဲ့ကိုယ်ထင်တဲ့ကိုမှန်တယ်ထင်တာဒီထင်မှားကိုပြောင်းဖို့ဆိုတာမဖြစ်နိုင်တော့မပြောင်းနိုင်သမျှလည်းပဲအမှန်မရောက်တော့အမှန်မဟုတ်တော့အမှန်မဟုတ်ရင်ဒုက္ခကရောက်တာပဲဒီတော့ကဇလံလေးတစ်ခုရှိဇာရဲရေးထားတာလူတွေထင်တာလေလောကကြီးမှာကိုထင်ကြတာလူသားတိုင်းကိုဆိုင်ရာတွေဖန်တီးနေကြတော့အစာအုပ်ပဲဖြစ်ဖြစ်အိုးအိမ်ပဲဖြစ်ဖြစ်ပြည်သားစုပဲဖြစ်ဖြစ်စီးပွားရေးလူမှုရေးတွေမှာထင်နေကြတယ်များမကောင်းကိုကောင်းတချို့အစဉ်ပြေတဲ့ပုဂ္ဂိုလ်များသူတို့ကြောင့်လောကကြီးဟာကောင်းမွန်နေတယ်သူတို့ရှိလို့သာဆိုပြီးတော့အဲ့လိုထင်တတ်ကြတဲ့ပုဂ္ဂိုလ်တွေလည်းရှိအထင်ပေါ့အထင်နဲ့ပတ်သက်ပြီးတော့ခုနပြောတဲ့ဖတ်ဖူးခဲ့တဲ့ပုံပြင်လေးပေါ့လူတယောက်ဟာတခါကျတော့ရေရင်းနဲ့သူငုတ်ကြည့်ညဘက်ညခါပေါ့ရေရင်းငုတ်ကြည့်တော့ရေရင်းထဲမှာလာတာနေတဲ့အချိန်ဖြစ်တော့ရေရင်းထဲမှာလာပေါ်နေတာတွေ့ရရေရင်းနဲ့လာလည်းတွေ့ရောသူကစဉ်းစားတာရေရင်းနဲ့လာကြီးပြုတ်ကျနေတယ်အဲ့တော့မဖြစ်ဘူးဆယ်မဖြစ်မယ်ဆိုပြီးတော့ချိတ်ကိုရှာဘလုံးမှာချိတ်တက်ပြီးတော့ဒီရင်းနဲ့လာကိုလမ်းချိတ်တော့ပဲချိတ်လို့မိမလဲကြီးဆိုတော့ဘယ်ရွှေကြီးပဲလှုပ်စီနေအဲ့တော့သူကလည်းကြိုးစားပန်းစားဟိုအောက်ထိပိုးဆိုင်ပြီးတော့အောက်ကကြောက်တော့ချိန်ပြီးတော့ဟာပြီးပြီဆိုပြီးတော့အာယီဘာကြီးခြေကံပြီးဆွဲတင်လိုက်တာကြောက်တော့ချိန်တော့ပဲသာသွားပြီးတော့တီတီမီရှိမယ်ချော်ထွက်သွားတယ်ချော်ပြီးတော့ဂျိတ်ကပြုတ်ပြီးသူကခြေကံဆွဲတော့ပလက်လန်လဲတော့မျက်စိကကောင်းကင်ရောက်သွားတော့ကောင်းကင်မှာလာကြီးရတွေ့တယ်ဟာငါဆယ်လိုက်တာလာကြီးကောင်းကင်ပေါ်ပြန်ရောက်သွားပြီသူကအထင်အဲ့တော့ဘာပြောချင်တာလဲဆိုတော့မသိတဲ့လူတွေဟာအဲ့ဒီလိုပဲဟုတ်မှလည်းမသိမဟုတ်မှလည်းမသိထင်တော့ဟာငါလို့ဖြစ်တာကြီးပဲထင်ကြငုတ်ကြီးလာဟောဟာရေတွေကလာပေါက်ပြီးတော့ဆွဲတင်လိုက်ပလက်လန်လဲတော့လာကြီးသူကလိုက်တာဟိုကောင်းရင်ပြန်ရောက်သွားပြီဆိုပြီးဖြစ်အဲ့ဒီဥပမာလေးလိုပဲလူတွေလောကကြီးမှာသူတို့လှုပ်သမျှငါလှုပ်တယ်ပဲငါတို့ကောင်းတယ်ပဲထင်နေကြတယ်တကူးမှမဟုတ်လာဟာရည်ရဲကြတယ်လည်းမဟုတ်ဆယ်လို့ရတာလည်းမဟုတ်သူ့ဘာသာသူ့တဘာဝနဲ့သူရှိနေတာကြီးပဲပြောလို့ရင်ကခုနပြောခဲ့တဲ့အကြောင်းကျိုးတွေဆိုတာတဘာဝမှာရှိနေတာလူကအထင်မှားတယ်လို့ခုနတုံးအားတဲ့သူကအထင်မှားတယ်လို့ဒါငါတို့ကြောင့်ဖြစ်တာသူတို့ကြောင့်ဖြစ်တာတိုက်ကြီးဆောက်ထားတဲ့အင်ဂျင်နီယာတယောက်ဂုံယူတယ်ဒါကြီးငါဆောက်ခဲ့တာအမတ်တန်ပူတာစာရီရေးထားဒစိမ့်တွေကတ်ထားခုနှစ်သက်ခရစ်တွေနဲ့ဘယ်တစ်ခုနှစ်မအောင်ကြီးချိုင်ဘယ်မှာပြီးမြောက်အောင်မြင်တာဂုံယူလိုက်တာသားရင်ပြေးဆက်
တကယ်တော့အဲ့ဒီဟာရှိမှမရှိပဲဟုတ်မှလည်းမဟုတ်ပဲဘုရားကပြောထားတဲ့ပဋ္ဌာန်း24ပစ္စည်းအကြောင်းတရားတွေမှာဒီလိုကြီးကျယ်ခမ်းနားမှုဖြစ်တာအဓိကစိတ်ဓာတ်စိတ်ထဲမှာရှိတဲ့ဆန္ဒဝိရိယပညာဒါတွေကြောင့်ဖြစ်တာပုဂ္ဂိုလ်ကြောင့်ဖြစ်တာမဟုတ်ဘူးမင်းကြောင့်ဖြစ်တာလည်းမဟုတ်ငါကြောင့်ဖြစ်တာလည်းမဟုတ်ဘူးနောက်တစ်ချက်လူရင်းချင်းချုပ်ကဂယုဆိုင်လို့ဖြစ်ကြတာကြီးပဲတဲ့ဂယုဆိုင်ရင်ဖြစ်တာကြီးပဲဆိုတာသဘာဝအမှန်ကိုထုတ်ပြဒါပေမဲ့လူတွေအဲ့ဒါမမြင်တော့လကလော်တဲ့သူလိုပဲသူကြောင့်လာကြီးကောင်းရင်ပြန်ရောက်သွားပါတယ်ထင်နေကြအဲ့တော့အမှန်ကပျောက်ပြီးတော့အထင်ကပဲအမှန်ဖြစ်နေတော့ဒါနားလေသဘောပေါက်ဖို့ရည်ကြည်တယ်အဲ့ဒါသဘောပေါက်ခဲ့ရင်ဘာဖြစ်နိုင်လဲဘာဖြစ်ချင်လဲဖြစ်ချင်တာအကုန်ဖြစ်တယ်ဘယ်သူအားကိုးမလဲအားကိုးစရာပုဂ္ဂိုလ်မရှိတော့ဘုရားအားကိုးမလားဘုရားပြိဋိဘံစံသွားပြီအားကိုးလို့မရတော့မသိရင်တော့အဲ့ဒီပြိဋိဘံစံသွားတဲ့ဘုရားဩရိတဇေဒီထားပြီးတော့ဩရိတဇေဒီအနေနဲ့တည်ထားပြီးတော့ရာနိုနဲ့လက်ဥချီမိုးရှေကိုကြောပူဇော်ပြီးတောင်းတနေမှာပဲရမလားဆိုတော့မရပါဘူးဘယ်တော့မှမရပါဘူးဒါဖြင့်ဘုရားမရှိရဘူးလားမရှိခိုးရဘူးလားကုသိုလ်ဖြစ်လေတော့ရတယ်ကုသိုလ်ဖြစ်ကလေးလေးတွေအတွက်ကြီးမားတဲ့အသိဉာဏ်မရှိသေးခင်မှာဒါခဏသုံးပါဒီဩရိတဇေဒီသင်္ကေတနဲ့ကုသိုလ်ကောင်းမှုဖြစ်ပွားဖို့ခဏသုံးပါတယ်အစင်တန်မြင့်လာတဲ့အခါဉာဏ်ကြီးလာတဲ့အခါကျတော့သိတယ်လေးလာကြည့်မိုးကုတ်ဆရာတော်ကြီးတရားတွေသဘာဝဓမ္မကိုတတ်နိုင်သမျှထုတ်ပြီးတော့ဟောတယ်ဘုရားရှိခိုးဘယ်နှခါများပါခဲ့သလဲလို့နားထောင်ကြည့်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ကြီးဟောကြားတော်မူသောဥချစ်ဆွေဓမ္မဟောတွင်ဘယ်နှခုဘယ်နှလဟောကြားတော်မူခဲ့သောဘာတရားတော်ဆရာတော်ကြီးစထွက်တဲ့ကတရားကနေစထွက်တာပဲရှိတယ်ဘုရားတခါမှမပါခဲ့ဘူးမဖမ်းလို့မပါတာလားလို့မေးကြည့်ဘာနဲ့ကောင်အစတွေကဖမ်းမှာပေါ့အပုတ်ထောင်နဲ့တောင်းနဲ့ချီရှိတာတပုတ်မမိတပုတ်တော့မိမှာပေါ့တပုတ်မှမပါဘူးဟုတ်လားမဟုတ်ဘူးလားနားထောင်မှုတဲ့လူတွေသိတယ်နားမထောင်ဘူးရင်ပြန်နားထောင်ကြည့်ဒါဖြင့်ဆရာတော်ကြီးဘုရားမရှိဘူးလားရိုင်းသလားဆိုတော့မရိုင်းဘူးလေဆရာတော်ကြီးကရှစ်ခိုးရမယ့်ကိစ္စမှမဟုတ်တော့ပဲသူတရားဟောတဲ့ကိစ္စတရားပြောတဲ့ကိစ္စဘုရားရှစ်ခိုးတဲ့ကိစ္စမှမဟုတ်ပဲမလုံးနဲ့လို့ပြောတာမဟုတ်ဘူးသူတန်းနဲ့သူဆိုတာရှိကြတယ်လုံးလို့လည်းရတယ်မလုံးလို့လည်းရတယ်ဆိုတာလုံးလို့ရတဲ့အတန်းလုံးရမယ့်အတန်းကလုံးဖို့လုံးရတယ်မလုံးဘဲနဲ့နေလို့ရတဲ့အတန်းလည်းရှိမလုံးဘဲနဲ့နေလို့ရတဲ့အတန်းကမလုံးဘဲနေလို့ရတယ်အဲ့တော့အဲ့ဒီအတန်းဆိုတာကတာမန်တော့မဟုတ်တော့ဘူးအဆင့်မြင့်တဲ့အတန်းဖြစ်သွားတယ်ကျောင်းသားတွေတင်တယ်လို့မူလတန်းဆိုတာရှိရတာပဲအလယ်တန်းအထက်တန်းသူ့ဟာသူရှိရတာအဆင့်မြင့်တန်းရှိရတာအဆင့်မြင့်တန်းမှာ ABCDE တို့ကာယီခဝေခါငယ်တို့လုပ်เสียမလို့တော့လုပ်လည်းမလုပ်ကြတော့ဘူးလုပ်เสียလည်းမလို့တော့ဘူးဒီတော့ဒီစကားနည်းနည်းဆန်းရင်ဆန်းနေလိမ့်ဒါပေမဲ့ကြားဘူးလောက်မှတ်ထားအဲ့ဒီတန်းရောက်လာရင်သိလာမှာပဲမသိသေးရင်တော့မရောက်သေးရင်တော့ဒါနားလည်နိုင်မှာမဟုတ်ဘူးနောက်တစ်ခါပြောတဲ့အခါမှာအခုလိုအတန်းလေးခွဲပြောတဲ့အခါမှာအမြင့်တန်းပြောရတာနည်းနည်းခက်ပါတယ်ခက်တယ်ဆိုတာဆရာတော်ကြီးကိုယ်တိုင်လည်းပြောတာနားကြီးနဲ့နားထောင်ကြတယ်နားဆိုတာကဒီနရွက်နားကိုပြောတာမဟုတ်ဘူးကိုယ့်ရဲ့အသိဉာဏ်နားကြီးနဲ့နားထောင်ကြတယ်ခဏတိုက်တွန်းတယ်ဘာကြောင့်လဲဆိုတော့ထင်မှားပြီးတော့ကုသိုလ်မရဘဲနဲ့အကုသိုလ်ဖြစ်မှာဆိုလို့ဉာဏ်လည်းမဖြစ်အကုသိုလ်လည်းဖြစ်ဆိုရင်အဲ့ဒါအစင်မပြေဖြစ်မှာဆိုလို့တခါတည်းကျတော့တိုက်တွန်းတာတွေပါတယ်ဉာဏ်နဲ့နားထောင်ကြနားကြီးနဲ့နားထောင်ကြဆိုတာအခုလည်းဒီတိုင်းပါပဲအခုဒီပရိအကြောင်းသိရင်ဒီပရိဘာဖြစ်ချင်လဲယန္တာဖြစ်ချင်လားယဟန္တာပေါ်နေအာမကိုးပါနဲ့တချို့ကပြောတယ်အဲ့ဒီနာသွားနေဓာတ်တော်ကူးမှာပဲဓာတ်ဆိုတာအထုံရှိမှကူးတာမေတ္တာသမားဒေါသကြီးတဲ့သူသွားရင်မေတ္တာကဘယ်ကူးမှသူ့ဒေါသကခံထားတယ်ဥစ္စာမေတ္တာဘလို့မှမကူးနိုင်ဘူးငါတော့ကဉာဏ်ရှိတဲ့သူနဲ့သာသွားနေဘယ်တော့မှမကူးပါဘူးဓာတ်ကဒါချင်းတူလို့ရှိရင်လည်းပဲသူသွားနေစရာမလိုသူကသူဆွဲပြီးကတ်သွားတာပဲတ
တရားသမားကတရားအုပ်စုနဲ့ဆွဲပြီးကတ်သွားတာပဲအယက်သမားကအယက်သမားအုပ်စုနဲ့ဆွဲပြီးကတ်သွားတာပဲဖဲသမားကဖဲဝိုင်းနဲ့ဆွဲပြီးကတ်သွားတာပဲဓာတုတုတ်တံမှာလာတယ်သူ့ဘာသာသူကတ်သွားတာအထူးသွားကြမလို့ဘုရားလက်ထက်ကအဲ့ဒီအုပ်စုတွေရှိကြဒါအောင်ဘုရားကလည်းထုတ်ပြောဒီလိုအုပ်စုရှိတယ်ရှင်သာရိပုတ္တရာအုပ်စုရှိတယ်ရှင်မမောက္ကလံအုပ်စုရှိတယ်ရှင်မကတ္တဗအုပ်စုရှိအုပ်စုဖွဲ့တာမဟုတ်ဘူးဓာတုချင်းကတ်သွားကြဒါအောင်မလို့တရားရဖို့အတွက်ခုနဘုရားပြေးကြောင်းပြေးယဟန္တာပြေးအဲ့ဒီလိုရှိတဲ့နေရာပြေးเสียမလို့ဘူးတရားရှိတဲ့ဒီတရားသမားချင်းသူကသူကတ်သွားတာတရွေ့ရွေ့နဲ့တိုးတက်သွားတယ်ဟောဇာတော်ဝါဦးဇင်းတို့အဲ့ဒါသိမသိခဲ့ဒီပဋ္ဌာန်းဒေသနာတော်တွေပြောတဲ့အခါမှာတချို့တွေရောက်လာကြဘာလို့လဲပဋ္ဌာန်းကြောင့်သိနားလေနေတာဗျာနားလေချင်းဒါနဲ့ပဲသွားတိုးရတယ်တောင်းလေးတွေနဲ့သွားဖတ်မိရတယ်တို့မှာဟောသူတက်နဲ့သူသွားတာဟုတ်တောင်းကလည်းကြံဖန်တိုးတယ်မလုံးနဲ့တိုးကိုတိုးတာအဲ့ဒါအဲ့ဒါဒီနေရာမှာစကားကြုံလို့ဟိုတလွဲအသုံးချတာရှိသေးတယ်တလွဲအသုံးချတယ်ဆိုတာလူတွေကတလွဲအသုံးချလို့ရတယ်မသိတဲ့လူတွေဆိုရင်လက်လို့ရတယ်ဟိုဘိုးတော်တို့ဘောတော်တို့ဆိုတာပဋ္ဌာန်းဆက်ဆိုပြီးတော့သူကတလွဲအသုံးချပဋ္ဌာန်းဘာလို့ဘာမှလည်းမသိဘူးဒေတုပြည့်စုံအာရမဏပြည့်စုံတော့အလုံးမရဘူးသို့တော့သူတို့ကလူတွေနဲ့ချိတ်ချင်တဲ့အခါကျတော့သူတို့ရရှိတဲ့ဟာတွေမှားချင်တဲ့အခါကျတော့ပဋ္ဌာန်းဆက်သားတော်သမီးတော်တွေအယူတွေဖြစ်ကုန်အောက်ကလူကလည်းပဲသူနဲ့သူတို့ဓာတ်ခံရင်းပေါ့လေခုနပြောတဲ့အားတဲ့ပုံကိုယ်တွေဘိုးဘက်ကလည်းလဲသလားဆိုတော့တကယ်မလဲရှာဘူးဘိုးတော်တွေဆိုတာတော်တော်အားတဲ့ပုံကိုယ်တွေဘာဖြစ်လို့အားလဲလို့မေးကြည့်သူတို့လိန်လည်းလက်ဖြာမှုလောက်တာအားလို့တာလောက်တာတကယ်တော်တဲ့ပုံကိုယ်ကဘယ်တော့မှမလိန်ဘူးဘာဖြစ်လို့လဲလိန်လို့ရှိရင်အလိန်ပြန်ခံရမယ်လေဒါတော်တဲ့လူကသိတယ်အားတဲ့လူကမသိဘူးသူအကုသိုလ်လုပ်တယ်ဆိုတာအကုသိုလ်ပြန်ခံရမယ်လို့မသိတာအလွန်အားတာနောက်အဲ့ဒါတွေကြည့်ရင်ဘုရားတရားတော်တွေနဲ့ကြည့်ရင်တနာဖို့ကောင်းတယ်ဆိုတာအဲ့ဒါမဲသူတို့တော့လူလေကြီးတွေမင်္ဂလာကြီးတွေလုပ်တော်အားတဲ့ကောင်တွေရှေ့လျှောက်ဒုက္ခရောက်သူတို့လိမ်ဘလောက်စားနိုင်မှာလဲဒီနေ့နှစ်သုံးပြင်ပုံမစားနိုင်ဘလောက်ဝတ်နိုင်မှာလဲဘလောက်ကြွားနိုင်မှာလဲဘာမှမဟုတ်တာလေးနဲ့ကြီးကျယ်လိမ်နေကြတော့ဒေချာကြည့်ရင်တနာဖို့ကောင်းဒီကောင်တွေတော်အားတာဒါပေမဲ့အဲ့ဒီအားတွေကြတော့အဲ့ဒီအားကြီးကိုသူကအထင်ကြီးကြတယ်တို့ဆရာကြီးဘိုးတော်ကြီးဆိုပြီးတော့တကယ်အယူမှအယူစစ်စစ်တွေဖြစ်တာပုံစံမျိုးမှန်နေတာဘာမှမရှိတဲ့ဟာတွေရှိလျှောက်လို့လဲစားကြတော့တာလိန်ကြတော့တာဒါကလူလောကတွေမှာကဘုန်းကြီးတွေတောင်ပါတယ်ဘုန်းကြီးတွေလည်းပဲအဲ့ဓာတ်ဘုန်းကြီးနတ်ဘုန်းကြီးတွေအများကြီးကိုပါတာအဲ့တော့ခုနပြောတဲ့စကားကြီးပြောမယ်ဆိုရင်ဒါကလဲတာမဟုတ်ဘူးသူတို့အားတာလဲတဲ့လူတော်တဲ့လူကဒီလိုဘယ်တော့မှမလုပ်တကယ်တော်ရင်မကောင်းတာဘယ်တော့မှမလုပ်တော့ဘုရားကတော်လုံးအားကြီးလို့မကောင်းမှုမှန်တယ်များအကုန်ဆွန့်ပလိုက်တာမကောင်းတာဆွန့်ပလိုက်တော့ဘာကြံခဲ့ကောင်းတာကြီးပဲကြံခဲ့တာပေါ့ဒါရှင်းလေးပဲဥစ္စာဒါတော်တယ်ခေါ်တာအဲ့တော့တော်ချင်းမိပြီးတော့တော်နောက်တာလိုက်တော်နောက်လိုက်ရင်တော်မှာပဲခုနဟိုကတော့နာမည်အပြင်သူတို့ကဘိုးတော်ဘွားတော်ရေးထားတယ်တကယ်တော်တာမဟုတ်ဘူးအလွန်ညံ့ခင်းဆရာတော်ကြီးကရေးထားဘူးတယ်ဘာရေးထားလဲဆိုတော့သူတို့ကပြောတာတင်ញိုင်ကုန်းသွားလမ်းနေကြီးပဲတဲ့ဘယ်သူတို့ပြောတော့တာဟုတ်တယ်ဗျာဘယ်သွားတင်ញိုင်ကုန်းသွားလမ်းတင်ញိုင်ကုန်းသွားတဲ့လမ်းကောင်းတာမှမဟုတ်ပဲတင်ញိုင်ကုန်းဆိုတာဆက်ဆုပ်စရာညွှန်ရှားစရာအသုံးမကျတဲ့နေရာကြီးသက်ဆုံးစရာလည်းကောင်းယွန်စရာလည်းကောင်းသုံးမကြတော့လည်းအသုံးလည်းမကြတော့ရင်ဘယ်ပြစ်လဲတင်းကြိုင်ပြစ်တာဝိသေကောင်ဟုတ်လူသေးကောင်ဟုတ်အဲ့ဒီပြစ်တဲ့နေရာဆိုတာအလွန်ယွန်စရာလည်းကောင်းဘာမှလည်းသုံးလို့မရဘူးအဲ့ဒီနေတော့လည်းလူတွေနဲ့မကောင်းဆိုးဝါးတွေနေတဲ့ရက်တွေတာဆိုတာဖြစ်သွားတယ်ဒါကြောင့်မလို့အဲ့ဒါတွေသတိထားအခုဒီပဋိဌာသဘောပေါက်ခဲ့သန္တာလူတိုင်းမှာရှိဝိရိယကြိုးစားမှုလူတိုင်းမှာရှိစိတ်ဓာတ်လူတိုင်းရှိတာပဲဉာဏ်ဆိုတာပြောရင်ပထမဦးဆုံးရိုးသိတယ်နောက်တစ်ခါလေ့ကျင့်ပြီးတော့တွေးပြီးတော့သိနောက်ဆုံးသဘောပေါက်မပြောင်းလဲတော့တဲ့အသိဖြစ်သွားဒါဉာဏ်လို့ခေါ်တာဉာဏ်အပိုင်း၃ပိုင်းပထမဦးဆုံးကြားသိ
နောက်တစ်ခါလေ့ကျင့်ပြီးတော့လေ့လာပြီးတော့သိနောက်ဆုံးမှာသဘောပေါက်ဉာဏ်ရောက်ယတိပြတ်နားလည်းသိသွားတယ်အဲ့ဒါလို့အသိရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီအသိဉာဏ်နဲ့ပဲကြီးကျယ်တာတွေခန္ဓာဓာတ်တွေဖြစ်လာတာပုဂ္ဂိုလ်ရေးရလည်းကြီးကျယ်မှုဖြစ်တာပုဂ္ဂိုလ်ရေးမှာပါအရာဝတ္ထုတွေအနေနဲ့လည်းပဲကြီးကျယ်ဖို့ဆိုရင်ဒါနဲ့ပဲသုံးသွားကြသန္တာဝိရိယစိတ်ဓာတ်ဝိမာန်ဆိုတဲ့စူးစမ်းခြင်းလေ့ကျင့်ခြင်းလေ့လာခြင်းသဘောပေါက်ခြင်းဆိုတဲ့အသိဉာဏ်ပညာနဲ့သွားကြဒါလူတိုင်းမှာရှိတယ်လူတိုင်းမှာရှိထုတ်သုံးနိုင်မသုံးနိုင်ပဲထုတ်သုံးနိုင်ဖို့အတွက်ဘုရားကအတိပေးထားတယ်။ဒီကပြောခဲ့သိတဲ့တိထိုက်တာသိရင်စိတ်ချမ်းသာမယ်စိတ်သက်သာမယ်။ရှိတဲ့ရှိထိုက်တာရှိရင်ကိုချမ်းသာမယ်ကိုသက်သာမယ်။ရှိတဲ့ရှိထိုက်တာရှိမှခန္ဓာကိုယ်ကချမ်းသာမယ်။သာဖို့အတွက်ရှိတဲ့နဲ့နေဖို့အတွက်ရှိတဲ့နဲ့ဝတ်ဖို့အတွက်ရှိတဲ့နဲ့ရှိတဲ့ရှိထိုက်တာရှိရင်ခန္ဓာကိုယ်ချမ်းသာတာပဲဒါပေမဲ့အဲ့လိုရှိတဲ့ရှိထိုက်တဲ့ပစ္စည်းရာဝတ္ထုရှိရင်စိတ်ချမ်းသာသလားဆိုတော့မဟုတ်ဘူးသိတဲ့သိထိုက်တာသိရင်စိတ်ကချမ်းသာတာပဲကဲဒီတော့သိပြီဆိုရင်ခုကဲ့သို့ထိုင်လျောက်သိပြီဆိုရင်ဒါတွေကိုထုတ်ပါကိုယ်စီမှာရှိတာတွေထုတ်အဲ့ဒီຢာတွေဟာအချုပ်အားဖြင့်လိုရင်းရောက်ဖို့အတွက်ဘာအရေးကြီးလဲဂယုစိုက်မှုရှိဖို့တော့အရေးကြီးတယ်တတိမမှုကိုမမြင်ဆိုပြီးတော့တတိမူရင်မြူတော်မြင်တယ်ဂယုစိုက်ခြင်းနဲ့ပတ်သက်တဲ့ဂယုစိုက်ခြင်းနဲ့ပတ်သက်တဲ့ဥပမာသကပုံပေါ့တတိမမှုကိုမမြင်တတိမထားဘူးဂယုမဆိုင်ဘူးဆိုရင်ဘလောက်ကြီးတဲ့ဟာကြီးပဲဖြစ်ဖြစ်မမြင်ဘူးတတိမူရင်မြူမြင်တယ်ဆိုတာဂယုစိုက်ရင်ပုံပုံသေးသေးလေးအားစားမြင်နိုင်ရတယ်ဆိုပြီးတော့ဒါကြောင့်မလို့ဂယုစိုက်ပါသန္တာဝိရိယစိတ်ဓာတ်ဝိမာန်တဆိုတဲ့သဘာဝတရား၄ခုနဲ့မိမိတို့စိတ်ထဲမှာရှိနေတဲ့စိတ်ထဲမှာပဲမှီပြီးဖြစ်တဲ့စိတ်ကိုမှီပြီးဖြစ်တဲ့သန္တာဝိရိယစိတ်ဓာတ်သန္တာဝိရိယဝိမာန်တနဲ့စိတ်ဓာတ်ကိုပေါင်းပြီးဂယုဒီဇိုင်းနဲ့လေ့လာတရားတွေကိုဂယုဒီဇိုင်းနဲ့လေ့လာရင်ရမှာပဲဘယ်လောက်ကြီးရနိုင်လဲနောက်ဆုံးအဆင့်ထိအကြီးကျယ်ဆုံးအဆင့်ထိအကြီးမှုဖြစ်တဲ့အထိရသွားနိုင်ဟုတ်ပြီအဲ့ဒါလို့သိတဲ့အခါကျတော့ဒီအကြောင်းကျိုးကိုနားလည်တဲ့အခါကျတော့မိမိတို့စိတ်ထဲမှာဘသူကိုအားကိုးပါတယ်ထင်ကြီးပါတယ်ဆိုတဲ့စိတ်မျိုးလာသေးလားမလာတော့ဘူးထင်ကြီးစရာမရှိတော့အထင်ကြီးစရာမရှိရင်အထင်သေးစရာကိုရှိလာလို့မေးကြည့်အကြီးရှိလို့အသေးဖြစ်တာဘာရှိလို့ဘာဖြစ်တာအကြီးရှိလို့အသေးဖြစ်တာအသေးရှိလို့အကြီးဖြစ်တာအကြီးမှမရှိရင်ဘာလည်းမရှိတော့အသေးလည်းမရှိတော့အထင်ကြီးတာလည်းမရှိထင်သေးတာလည်းမရှိတချို့လူတွေမာနဆိုတာရှိမာနဆိုတာကိုထင်ကြီးထားတာကိုထင်ကြီးတော့ဘာပေါ်လာသူများကိုအထင်သေးတယ်ဆိုတာဖြစ်တာကိုထင်ကြီးထားတာမရှိရင်သူများကိုအထင်သေးထားတာလည်းမဖြစ်ပေါ်တော့ဒါသောက်တော့ကြောင်းပြန်လဲသူများကိုထင်ကြီးထားတာရှိရင်ကိုထင်သေးမှာပဲကိုထင်သေးတာလို့ရှိရင်လည်းသူများကိုထင်ကြီးမှာပဲဒါအပြန်အလှန်ပဲသွားတယ်သင်္ချာတော်တွေမှာအပြန်အလှန်ဆိုတာတွေရှိကြတယ်ဒုတိယသာပဲအခုဒီသဘာဝမှာလည်းပဲတရားသဘောမှာလည်းပဲအပြန်အလှန်ရှိကြတယ်ဆက်သွယ်နေကြတယ်အထင်ကြီးတာနဲ့ပါနဲ့ဆက်သွယ်အထင်သေးတာအပြန်အလှန်ရှိကြတယ်သူများထင်ကြီးရင်ကိုထင်သေးနေတာပဲသူများကိုထင်သေးရင်ကိုထင်ကြီးနေတာအထင်ကြီးမှုမရှိရင်သူကိုအထင်သေးတာလည်းမရှိတော့ဘူးအဓိပတိတရားတွေနားလည်လာတဲ့အခါမှာကြီးကျယ်နေတာပုဂ္ဂိုလ်တွေမဟုတ်ဘူးအရာဝတ္ထုတွေမဟုတ်ဘူးဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာလည်းသိရောအဲ့ဒီအကြောင်းကိုယ်စီမှာရှိသလားမရှိဘူးလားရှိရင်ရှိတဲ့အတိုင်းထုတ်တဲ့အခါမှာအဲ့ဒီအတန်ရောက်လာလိမ့်မယ်အဲ့ဒီအတန်ရောက်လာရင်ခုနကပြောခဲ့တဲ့ထင်ကြီးတာတဲ့ထင်သေးတာတွေဆိုတာမဖြစ်ပေါ်လာတော့ထင်ကြီးရတာလည်းပဲပြမနာပဲ
အထင်သေးတာလည်းပဲပြမနာပဲကိုထင်ကြီးထားလည်းပဲမာနလို့ခေါ်တယ်မာနကဘယ်သူမှမကြိုက်ကြဘူးမာနကြီးတဲ့သူကိုဘယ်သူမှမခင်ဘူးမုန်းတယ်မန်ဆောင်ကြီးကဝင်းနီးလူသူမကြည့်ဘူးတဲ့ဘယ်သူမှမနစ်သက်မတတ်တာလို့တာစကားပြောရမယ်စိတ်ထဲကရှုပ်ချနေကြမာနကြီးတဲ့သူကိုမာနကြီးတဲ့ဆိုတာကိုထင်ကြီးထားရင်မာနကြီးတာပဲနောက်တစ်ချက်ကိုထင်ကြီးထားရင်သူများကိုထင်သေးတယ်သူများကိုထင်သေးတဲ့စိတ်ကလည်းပူလောင်တာပဲမကောင်းဘူးကိုထင်ကြီးတဲ့စိတ်ကလည်းပူလောင်တာပဲမကောင်းဘူးထင်ကြီးထင်သေးတွေပျောက်ချင်ရင်အခုဒီပတိဒါနဲ့ပဲသွားရင်ဘလောကမှာထင်ကြီးကြပါမရှိဘူးစာဝူကြီးဖြစ်နေအစာဝူကြီးနဲ့အသေးပါကွာတယ်ကြီးတာနဲ့သေးတာပဲကွာတယ်ဘာမှမထူးဘူးဘာဖြစ်လို့ကြီးလဲသန္တာဝိရိယစိတ်ဓာတ်ဝိမာနကြောင့်ကြီးတာဘသူကြောင့်မှကြီးတာမဟုတ်ဘူးဆိုတော့ပုဂ္ဂိုလ်ရေးရပြောက်ပြီးပုဂ္ဂိုလ်ထင်ကြီးကြမရှိတော့အရာဝတ္ထုကလည်းဒီအကြောင်းကြောင့်ဒီအကျိုးဖြစ်လာတာဘာမှမဟုတ်ဘူးဆိုတာသိလာလေပုဂ္ဂိုလ်ရေးအနေနဲ့ကြီးတော့လည်းပဲဘုရားပဲတွေ့ယဟန္တာပဲတွေ့ပြစ္ဆေကဗုဒ္ဓပဲတွေ့ဒီညိုလေးစားကိုယ်ွယ်စရာအာယုန်တစ်ခုအနေနဲ့တော့ဖြစ်ပွားလိမ့်မယ်ထင်ကြီးလားဆိုတော့ဒါလည်းထင်ကြီးစရာမဟုတ်ဘာဖြစ်လို့အဲ့လိုဖြစ်ကြလဲအကြောင်းဒီအကြောင်းကြောင့်ဒီလိုဖြစ်ပေါ်နေတာပုဂ္ဂိုလ်ရေးမပါတော့အကြောင်းနဲ့အကျိုးပဲဒါမြင်ခဲ့ရင်ကိုယ်လည်းပဲတနေ့ဤသို့ဖြစ်ချင်ခဲ့သည်ရှိတော့ဒါနဲ့တော့ဒီအကြောင်းကြောင့်ပါဖြစ်လာဒီအကျိုးဖြစ်လာမှာပဲဒီသူ့လည်းအာမကိုတော့ထင်မကြည့်တော့အထင်ကြီးတာမရှိရင်ထင်သေးတာလည်းမဖြစ်တော့နေချတာလည်းမဖြစ်တော့မိမိတို့ဒီမှာလည်းပဲပြန်ကြည့်တော့ဒီအကြောင်းနဲ့ဒီအကျိုးဆိုတော့ငါရဲ့သူရဲ့မဟုတ်ဘဲနဲ့အကြောင်းကြောင့်အကျိုးဖြစ်တာဒီလိုအကျိုးမျိုးဖြစ်ပေါ်ခြင်းဒီလိုအကြောင်းမျိုးပြုလုပ်ပါတယ်ဆိုရင်သူ့ဘာသာသူပြီးတော့အဲဒီတော့ဒါသိခဲ့ရင်လောကကြီးမှာစိတ်ကလွတ်လပ်အေးချမ်းချမ်းကောင်းတန်းသွားနိုင်မဟုတ်လို့ရှိရင်ရာဝတ္ထုတစ်ခုကြည့်သိလာတာပဲသိကြီးကျတာခန္ဓာတာလိုချင်တတ်မဲ့စိတ်ပေါ်တယ်ရလာခဲ့ရင်လည်းပဲအဲ့ဒီနေရာမျိုးရောက်ရင်ဘောယဝင့်ကြွားပြီးတော့မြောက်ကြွနဲ့အောက်ခြေလွတ်တတ်ကြ။မူရင်းပြောက်သွား။ဘာကြောင့်လဲအခုပြောခဲ့တဲ့အကြောင်းကျိုးနားမလည်လို့အဲ့တော့ဒါနားလည်အောင်ကြိုးစားပြီးတော့လောကကြီးမှာဘလောက်ကြီးကျယ်လောကကြီးမှာဘလောက်ကြီးပုဂ္ဂိုလ်သတ္တဝါတွေဘလောက်မြင့်မြတ်ပြန်ချုပ်ကြည့်တဲ့အာရမဏနဲ့ဒီအကြောင်းကြောင့်ကြီးကျယ်တဲ့ပုဂ္ဂိုလ်တွေရာဝတ္ထုတွေကိုအာယုံ၅ပါးနဲ့ချုပ်ကြည့်တော့ဘယ်နှခုတွေ့လဲ၅ခုလေအစင်းတန်နဲ့ရလာတွေ့ထီစရာအာယုံ၅ပါးဆိုတာပဲတွေ့ရတယ်ပုဂ္ဂိုလ်တွေမှမဟုတ်ကြပဲအဲ့ဒါဆိုရင်အမြင်တော်ရှင်းသွားပြီမဟုတ်ရင်တော့လောကကြီးကဘာနဲ့တည်ဆောက်လဲအထင်နဲ့တည်ဆောက်ပုဂ္ဂိုလ်ကိုလောကမှာကောင်းကျိုးပြုနေတဲ့ပုဂ္ဂိုလ်ကဲတင်ရှင်နေဘုံယူဝင့်ကြွားပြီးတော့ပုဂ္ဂိုလ်ကိုထင်ကြီးလူများကိုထင်သေးဒီလိုပဲဖြစ်နေကြခုနပြောတဲ့ဥပမာလေးမှတ်ထားလှဝဆဲတယ်လို့ပဲတကယ်တော့သဘာဝကသူ့တိုင်းသူ့နေရာနဲ့သူရှိနေပြီးသားငါတွေသူတစ်ပါးတွေကဝင်ရှုပ်ပြီးတော့အထင်နဲ့သဘာဝတရားကြီးကိုယ်ထင်ကြောင့်သဘာဝတရားကြီးပျောက်သွားအထင်ကြောင့်ပျောက်သွားတာအဲ့ဒီထင်မှပျောက်ရင်လွတ်မြောက်မှုဆိုတဲ့ငြိမ်းမှုဆိုတဲ့နိဗ္ဗာန်ဘုရားကပြောထားတယ်သောတာပန်ပုဂ္ဂိုလ်ဒိဋ္ဌိပြုတ်တယ်တန်တရားရှင်းနဲ့ပြုတ်တဲ့အတွက်ဒါနိဗ္ဗာန်မြင်တယ်သာတုပေတုံညပြောတာတန်တရားရှင်းနဲ့ယူမပြောက်သွားရင်လွတ်ငြိမ်းချမ်းသာခွင့်ရသွားတာပဲစိတ်ဓာတ်ကလွတ်လပ်သွားတယ်အေးချမ်းသွားတယ်ငြိမ်သက်သွားတယ်စိတ်တုံလုံးမှုမရှိဘူးပူလောင်မှုမရှိဘူးစိတ်အေးချမ်းပြီးလွတ်မြောက်သွားတယ်ဒါမှမဟုတ်တိထိုက်တာသိအောင်ကြိုးစားပါတိထိုက်တာသိရင်ဘာချမ်းသာလဲစိတ်ချမ်းသာမယ်ဒီလိုပြောခဲ့ဒါဆိုလို့ရှိရင်အခုပဋ္ဌာန်းသုံးပစ္စည်းပြီးသွားတော့အဲ့ဒါကိုဆက်ကြည့်အကြောင်းတွေမှန်သမျှဟာပူပေါင်းနေကြတာကြီးပဲအာယုံဆိုတဲ့အစေရူပါယုံဆိုတဲ့အယောင်လေးတစ်ခုမျက်စိကမြင်လိုက်တာနဲ့တပြိုင်တည်းအာယုံမှမသိလို့ရှိရင်လို့ချင်းတယ်ကြိုက်တယ်ဆိုတာဖြစ်တာဘာအရင်ခံဝဟေတုဆိုတဲ့အရင်အမြင့်တစ်ခုဖြစ်သွားတယ်
ဟေတုဖြစ်သွားတာနဲ့တပြိုင်တည်းအဲ့ဒီလောဘကဒီတိုင်းမနေဘူးလောဘကဘာကိုပြောင်းလဲစေလဲစိတ်ကိုပြောင်းလဲစေစိတ်ကလှုပ်ရှားပြီးလောဘကတွန်းတဲ့အတွက်စိတ်ကလှုပ်ရှားတော့ပါဇက်ကပြောပြီးလူချင်းတဲ့သဘောနဲ့တဲ့တဲ့ပြောမယ်ပရိယေနဲ့ပြောမယ်ဝစီကံဖြစ်လာပြီပြောလို့မှအခွင့်ရေးရရင်လက်ကယူတော့မယ်ခြေထောက်ကသွားတော့မယ်လက်ကယူတော့မယ်ကာယကံဖြစ်လာဒါဆိုရင်အာယုံနဲ့ဟေတုဆက်ဆက်လားမဆက်ဆက်ဘူးလားဆက်ဆက်ကဲအာယုံဟာကြီးကျယ်ရင်ကြီးကျယ်သလောက်လူချင်းမှုကဖြစ်မလားမဖြစ်လာမယ်အဓိပတိနဲ့ချိန်ပြီးကြီးကျယ်ရင်ကြီးကျယ်သလောက်ဂယုဆိုင်သလားမဆိုင်ဘူးဂယုဆိုင်တယ်ဂယုဆိုင်တာနဲ့လူချင်းမှုကဖြစ်လာဟေတုရဲ့အာရမဏရဲ့ဒီဥဒိရဲ့သုံးခုဟာတွဲပြီးတော့ထွက်လာမခွဲတတ်လို့ကတော့လည်သွားပြီအဲ့မှာဒါကြောင့်ဘယ်နေရာကမိမိတို့သိသလောက်သိဉာဏ်နဲ့တစ်ခုစီခွဲပြီးအာယုံကနေလာတာအစင်းအာယုံကကြီးကျယ်ရင်အဓိပတိကြီးကျယ်တဲ့အတွက်ကြောင့်ကြိုက်တယ်သဘောကျတယ်ပျော်ရွှင်တယ်ဟေတုအဲ့လိုနဲ့တရားစီခွဲထုတ်ကြည့်လိုက်လို့ရှိရင်အသိဉာဏ်တွေကတက်လာဒါကြီးကျယ်တာသူ့အကြောင်းနဲ့သူ့အကျိုးနဲ့ဖြစ်တာထုတ်ကြည့်လိုက်တော့အာယုံပဲရှိဒီအာယုံကဒီအာယုံလောဘသွားဖြစ်ရင်အကျိုးတရားအဖြစ်အကြောင်းလောဘဝင်လာရင်အကျိုးတရားအဖြစ်ကာယကံဝစီကံမနောကံမှုလှုပ်ရှားပင်ပန်းနဲ့ရှည်သွားတော့အဲ့ဒီလိုအတွဲလိုက်ကြီးသွားလို့ရှိရင်အတွင်းရောပြင်ရောမြင်လာလိမ့်မယ်အဲ့လိုမြင်လာတဲ့အခါမှာမိမိတို့အတန်းစားကွာလာတိုက်စရာတွေရောလာမယ်မကျေနပ်စရာတွေရောမယ်ကြောက်စရာတွေမရှိတော့ဒီလူစရာဝန္တာစရာဂုဏ်ယူစရာတွေဘာမှမလာတော့အမှန်တိုင်းဖြောင်းတိုင်းသိပြီးတော့အေဂျင့်လွတ်မြောက်မှုပေါ်လာလိမ့်ဒီတော့ဒီနေရာမှာအဓိပတိနဲ့အဓိပတိသဘောတရားနဲ့အာယုံအဓိပတိတွေနဲ့ယဟန္တာပုဂ္ဂိုလ်တွေရဲ့ဆက်ဆက်ကလေးတစ်ခုပြောပြအာယုံအဓိပတိလို့ဆိုတဲ့အဓိပတိတရားတွေမှာခုနပြောတဲ့ကြီးကျယ်ခမ်းနားတဲ့ယောဝတ္ထုတွေအစာဝူတွေအဲ့ဒီအရာတွေမှာယဟန္တာပုဂ္ဂိုလ်တွေမြင်ကြတွေ့ကြသိကြတဲ့အခါအာယုံအဓိပတိတွေမှာယဟန္တာပုဂ္ဂိုလ်တွေဟာအိဋ္ဌာယုံလို့ခေါ်တဲ့အကောင်ကြီးကျယ်တဲ့အာယုံတွေကိုဂယုစိုက်တဲ့အနေနဲ့မယူကြဘူးတဲ့ဂယုစိုက်တဲ့အနေနဲ့မယူကြဘူးဒါလေးကသရုပ်လေးနဲ့နည်းနည်းထောက်ပြပါနားလည်မှာမို့လို့ယဟန္တာပုဂ္ဂိုလ်ရဲ့စိတ်ဒီကရိယာစိတ်လို့ခေါ်တယ်ယဟန္တာပုဂ္ဂိုလ်ရထားတဲ့ကရိယာစိတ်ဒီကာမဝဆရဆိုတဲ့ကာမဘုံအခန်းမှာကာမစရာခုလူတွေနေတဲ့ဘုံမှာကရိယာဒီမဟာကရိယာဆိုပြီးတော့10မျိုးရှိဉာဏ်မပါတဲ့မဟာကရိယာ4မျိုးနဲ့ဉာဏ်ပါတဲ့မဟာကရိယာ4မျိုးဉာဏ်မပါတဲ့မဟာကရိယာ4မျိုးနဲ့ဉာဏ်ပါတဲ့မဟာကရိယာ4မျိုးအဲ့လို10မျိုးရှိကြကရိယာဆိုတာပြုလုပ်ရုံမြမြင်ရုံမြကြားရုံမြပဲဆိုတဲ့သဘောအဲ့ဒီမှာဉာဏ်ပါတဲ့အခါလည်းရှိတယ်ဉာဏ်မပါတဲ့အခါလည်းရှိဉာဏ်နာပုဂ္ဂိုလ်တိုင်းဉာဏ်သုံးသလားဆိုတော့မသုံးဘူးဉာဏ်မပါတဲ့အခါတွေလည်းရှိဉာဏ်ထည့်တဲ့အခါလည်းရှိအဲ့တော့ယဟန္တာပုဂ္ဂိုလ်ရဲ့မာဂရိယာညာနာဝိပယုတ်လို့ခေါ်တဲ့ဉာဏ်မပါတဲ့စိတ်၄ခုတည်းဘယ်အာယုံပြုလဲဆိုတော့ကာမဘုံမှာဖြစ်နေတဲ့အတွက်လောကီတရားတွေကိုအာယုံပြုတယ်လောကီတရားတွေအာယုံပြုတယ်ဉာဏ်မပါတဲ့အတွက်နိဗ္ဗာန်ကိုအာယုံမပြုနိုင်ဘူးဒါလေးဆက်ဆက်ပုံလေးတယုတ်နဲ့ဆက်ဆက်ပုံလေးယဟန္တာပုဂ္ဂိုလ်ဒီဉာဏ်မပါတဲ့အခါဖြစ်တယ်သူတို့စိတ်မှာဉာဏ်မပါတဲ့အခါလည်းရှိဉာဏ်မပါတဲ့စိတ်နဲ့ဘာတွေကိုကြည့်လဲလောကီကိုကြည့်ဉာဏ်မပါတဲ့အတွက်လောကုတ္တရာကိုကြည့်လို့မရနိဗ္ဗာန်ကိုကြည့်လို့မရဉာဏ်မပါရင်နိဗ္ဗာန်လက်မခံအဲ့တော့လောကီကိုပဲကြည့်လောကီကဘာရှိလဲယုတ်တရားလောကီယုတ်ထဝိတာဝတ္တပင်းစပဏိတံရူပံအာယတုကံသဗ္ဗေစယသာတောသင်္ကတံလောကီယံယုတ်ပိုင်းဆိုင်ရာမှန်သမျှလောကီကြီးပဲလောကုတ္တရာမှာယုတ်အာယုံပြုတာမရှိဘူးလောကုတ္တရာစိတ်ကနိဗ္ဗာန်ပဲအာယုံပြုတယ်ငြိမ်းရင်လွတ်မြောက်မှုတစ်ခုတည်းယူတယ်မဉ္ဇဉ်ဘုံဉဏ်ဆိုတာ
လောကုတ္တရာစိတ်လောကီစိတ်ထဲမှာယဟန္တာပုဂ္ဂိုလ်တွေဟာလောကီပုံမှန်နေတော့လောကီစိတ်ရှိကြတယ်လောကီစိတ်ကဉာဏ်မပါတဲ့မဟာကရိယာဆိုရင်လောကီအာယုပြုတဲ့ရုပ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအာယုပြုတော့မဟာကရိယာဉာဏဝိပယုတ်စိတ်၄ခုကရုပ်ပိုင်းဆိုင်ရာအာယုပြုအာရမဏဓိပတိတရားထဲမှာအဲ့ဒီမဟာကရိယာဉာဏဝိပယုတ်စိတ်၄ခုမပါဘူးတဲ့ထည့်ထားတယ်ဘာဖြစ်လို့လဲဆိုတော့ယဟန္တာပုဂ္ဂိုလ်ဟာရုပ်ကိုဂယုမဆိုင်လို့တဲ့ဘာရုပ်ကိုမှဂယုမဆိုင်ဘာဖြစ်လို့ဂယုမဆိုင်လဲတဲ့ရုပ်ပိုင်းဆိုင်ရာဟာတကယ်ဂယုဆိုင်เสียမှာမဟုတ်ပဲတဲ့ရုပ်ပိုင်းဆိုင်ရာတွေဟာဂယုဆိုင်เสียလည်းမဟုတ်ဂယုလည်းမဆိုင်ကြမြင်ယုံများတက်တက်ကြားယုံများတက်တက်ဂယုဆိုင်တဲ့အဆင့်အထိမရောက်ကြဘူးတာမန်လူတွေနဲ့ကြွာသွားတာအဲ့ဒါတာမန်လူတွေကအဆင်းလှလှတွေ့ရင်ဂယုဆိုင်ကြတယ်အိဋ္ဌာယုံလို့ခေါ်တယ်သူတို့ကြိုက်တာနဲ့တွေ့ရင်ဂယုဆိုင်မနေ့ကလည်းပြောခဲ့တယ်အဟောင်းတစ်ပြိုဖြစ်လဲမချစ်မလားချစ်ရင်လိုက်သူတို့ကြိုက်ရင်ကြိုက်တယ်လို့လောဘရှိနေတော့လောဘနဲ့ဂယုဆိုင်ကြတယ်ဉာဏပုဂ္ဂိုလ်အကရိယာမြေယုံမြမာကရိယာဉာဏဝိပယုတ်စိတ်၄ခုဘာအာယုံပြုလဲလောကီဆိုတဲ့ရုပ်ကိုအာယုံပြုတယ်ဒါပေမဲ့အာရမဏအဓိပတိထဲမှာအဲ့ဒါထည့်ပြီးတော့ရေးတွက်ထားတာမပါဘူးအဓိပတိထိုက်တဲ့စိတ်တွေဟာလောဘမှုစိတ်၈ခုမာကုသိုလ်စိတ်၈ခုမာကရိယာဉာဏသံပြုတ်စိတ်၄ခုလောကုတ္တရာစိတ်၈ခုဆိုပြီးတော့အရေးအတွက်မှာအဲ့ဒါလိုခွဲထားတယ်လောဘသားတွေဟာကောင်းတာတွေ့ရင်ဂယုစိုက်ကြတယ်အာရမဏအဓိပတိမှာလောဘသားတွေဟာကောင်းတာတွေ့ရင်ဂယုစိုက်ကြဒါကြောင့်မလို့လောဘမှုစိတ်၈ခုမာကုသိုလ်စိတ်၈ခုမာကုသိုလ်ကကာမဘုံမှာဖြစ်တဲ့တာမန်ပုဂ္ဂိုလ်တွေဒါနသီလဆရှိတဲ့ပြုတဲ့ပုဂ္ဂိုလ်တွေသူတို့ကလည်းပဲမာကုသိုလ်စိတ်၈ခုဟာသူဆိုင်ရာသူတို့အာယုံပြုလို့ရတဲ့နယ်ပယ်မှာဂယုဒဇိုင်းနဲ့အာယုံပြုကြတယ်မာကုသိုလ်ဆိုတော့ဒါနသီလကိုအဓိကကောက်လိုက်ရင်တချို့ပုဂ္ဂိုလ်တွေကဒါနဂယုဒဇိုင်းနဲ့လုပ်ကြတယ်သီလဂယုဒဇိုင်းနဲ့စောင့်ထိန်ကြတယ်အဲ့ဒါအာရမဏဓိပတိဖြစ်အာယုံဓိပတိဖြစ်လာဘယ်စိတ်ကနေဖြစ်တာလဲဘယ်စိတ်ကနေဘယ်တွေအာယုံပြုတာလဲမဟာကုသိုလ်စိတ်ကနေပြီးတော့ဒါနသီလလို့ဆိုတဲ့အာယုံတွေကိုဂယုစိုက်တာအာရမဏဓိပတိအာယုံကိုအဓိကအာယုံကိုဂယုစိုက်ကြတယ်လောဘသမားတွေကအစင်းလှလှအတန်ကောင်းကောင်းအာယုံကိုဂယုစိုက်တယ်လို့ကုသိုလ်သမားတွေကကုသိုလ်စိတ်ကဒါနသီလကိုဂယုစိုက်ကြတယ်အဲ့ဒါအာရမဏဓိပတိဖြစ်တာဂယုစိုက်ဓိပတိဖြစ်တာယဟန္တာကြတော့သူ့မှာရတဲ့စိတ်ကမဟာကရိယာစိတ်၈ခုမေဃကရိယာ9ခုဟို၄ခုဆိုပြီးတော့အဲ့ဒါလိုရကြတယ်ယဟန္တာပုဂ္ဂိုလ်တွေမှာအာယစိတ်တွေကဟတိတုပ္ပပေါ့ပြုံးတဲ့စိတ်ကလေးတစ်ခုရဲ့မာကရိယာစိတ်၈ခုရဲ့အစရှိသည်ဖြစ်အဲ့ဒီလိုရတဲ့ယဟန္တာတွေမှာရတဲ့စိတ်ရှိတယ်ဒီတော့လိုရင်းကယဟန္တာတွေမှာမာကရိယာစိတ်၈ခုကာမဘုံမှာဆိုရင်အဓိကအပြင်သူတို့ရနေတဲ့စိတ်အဲ့ဒီမှာမာဂရိယမှာဉာဏ်မပါတာ၄ခုဉာဏ်ပါတာ၄ခုဉာဏ်မပါတဲ့၄ခုကရုပ်ပိုင်းဆိုင်ရာကိုအာယုံပြုတယ်ဒါပေမဲ့ယဟန္တာကရုပ်ကိုဂယုစိုက်တာမရှိတဲ့အတွက်ကြောင့်အာရမဏဓိပတိမှာယဟန္တာပုဂ္ဂိုလ်ရဲ့စိတ်ဒီအာယုံဓိပတိထဲမှာမာဂရိယဉာဏဝိပယုတ်စိတ်၄ခုကမရတော့ကျန်တဲ့မာဂရိယဉာဏသံပြုတ်စိတ်၄ခုယဟန္တာရဲ့ဉာဏ်ပါတဲ့ကရိယာစိတ်ကြတော့ဘာကိုဂယုစိုက်လဲနိဗ္ဗာန်ကိုဂယုစိုက်တယ်နိဗ္ဗာန်ကိုဂယုစိုက်တယ်ဆိုတာဧကံတော့မဟုတ်တခါတည်းရန်ဂယုစိုက်တခါတည်းရန်ဂယုမစိုက်ဉာဏ်ပါတဲ့မဟာကရိယာဒါတယုတ်တွေနဲ့နည်းနည်းပြောတာပါလိုရင်းအစအပြန်ကြည့်ရင်လောဘသမားဒီရုပ်ပိုင်းဆိုင်ရာကောင်းခဲ့ရင်အကြီးအကျယ်ဂယုစိုက်တယ်အဓိပတိကံမှာသူပါလာလောဘသမားအဓိပတိကံမှာပါလာကုသိုလ်သမားသူလည်းပဲဒါနသီလအစရှိတဲ့ကောင်းမှုအာယုန်တွေမှာဂယုစိုက်ကြတယ်ကုသိုလ်သမားယဟန္တာပုဂ္ဂိုလ်ကရိယာသမားကရိယာစိတ်၈ခုကမာဂရိယာစိတ်၈ခုထဲမှာ၄ခုပဲရအဓိပတိကံမှာ၄ခုကပြုတ်သွားတယ်ဉာဏ်မပါတဲ့မဟာကရိယာ
ရုပ်ကိုအာယုံပြုတယ်သို့တော့ယဟန္တာပုဂ္ဂိုလ်သည်ဘာရုပ်ကိုမှဂယုမဆိုင်တဲ့အတွက်ကြောင့်ဘယ်ရုပ်ပိုင်းဆိုင်ရာကိုမှဂယုမဆိုင်တဲ့အတွက်ကြောင့်အဓိပတိကံမှာမဟာကရိယာဉာဏဝိပယုတ်စိတ်၄ခုကမပါတော့ပြုတ်ထွက်သွားတယ်မဟာကရိယာဉာဏ်ပါတဲ့ယဟန္တာပုဂ္ဂိုလ်ရဲ့စိတ်ကြတော့ဘယ်ကိုဂယုဆိုင်တယ်လဲနိဗ္ဗာန်ကိုဂယုဆိုင်တယ်ငြိမ်းအေးလွတ်မြောက်မှုကိုဂယုဆိုင်တယ်ဒါပေမဲ့အမြဲတမ်းလားဆိုတော့မဟုတ်တခါတည်းအဲဒီမှာထူးဆန်းတာလေးတွေကုသိုလ်သမားလည်းပဲနိဗ္ဗာန်ကိုအာရုံပြုတယ်တိုးတော်လည်းပဲတခါတည်းအမြဲတမ်းမဟုတ်လောကုတ္တရာကိုသေချာပေါက်အာရုံပြုတာမက်စိတ်၄ခုနဲ့ပိုစိတ်၄ခုအမြဲတမ်းဒါပေမဲ့အဲ့ဒီမက်စိတ်ပိုစိတ်တွေကကောနိဗ္ဗာန်ကိုကရုံကတ္တဝါအနေနဲ့အာယုံပြုနိုင်သလားဆိုတော့ဟိုမှာမတွေ့ဘူးဟိုမှာလည်းပဲနိဗ္ဗာန်အာယုံပြုတဲ့အခါမှာတာမန်အပြင်အာယုံပြုတာရှိတယ်တကယ်ဂယုတစိုက်နဲ့နိကအာယုံပြုတာရှိတယ်အဲ့ဒါလိုလည်းတွေ့တယ်ခွဲထားတာလုံးရုံလုံးစင်အနေနဲ့ဂယုစိုက်တာလည်းရှိတယ်နိဗ္ဗာန်သုံးဖို့တည်တည်ချာချာတီးခြားအနေနဲ့ဖြစ်ရုပ်ဖြစ်စဉ်အပြင်နိဗ္ဗာန်ကိုအာယုံပြုတာလည်းရှိတယ်ဂယုတစိုက်နဲ့အာယုံပြုတာလည်းရှိတယ်အဲဒီမှာနှမျိုးပွားသွားတယ်အဲ့တော့ဒီတော့နိဗ္ဗာန်အာယုံပြုတဲ့အခါမှာတခါတည်းမှာတချို့လေးလေးစားစားနဲ့ဂယုတစိုက်နဲ့အာယုံပြုတယ်တခါတည်းရက်လက်သုတ်တိတုတ်ပြနဲ့နိဗ္ဗာန်အာယုံပြုသွားတာလည်းရှိတယ်ဆိုတဲ့အကြောင်းဒါလေးပြောတာပါအဓိပတိကံမှာဧကန္တအာရမဏအဓိပတိဆိုတာရှိတယ်ပဲလေးပါဖို့လေးပါပညာပညာတွေဟာနိဗ္ဗာန်ကိုသေသေးချာချာအာယုံပြုတဲ့ဧကန္တမဟာကရိယာတော့ကုသိုလ်တို့ကြတော့တခါတည်းမှာဂယုတစိုက်တခါတည်းမှာဂယုတစိုက်မဟုတ်တာလည်းရှိတယ်ဉာဏပုဂ္ဂိုလ်ရဲ့နိဗ္ဗာန်ဉာဏပုဂ္ဂိုလ်ရဲ့ဉာဏ်ပါတဲ့ကရိယာစိတ်ဒီနိဗ္ဗာန်ကိုအာယုံပြုတယ်အမြဲတမ်းဂယုစိုက်တာဆိုတော့အဲ့ဒီလိုမဟုတ်ဘူးတခါတည်းကြတော့လည်းခရီးသွားဟန်လွယ်ပဲဆိုတာအဲ့ဒီလိုလေးဒါပြောတာပါလောကုတ္တရာစိတ်ဆိုတဲ့မဲ့လေးပါးဖို့လေးပါတော့ဧကန္တအာရမဏအဓိပတိသူတို့ရဲ့အာယုံဒီနိဗ္ဗာန်အာယုံတစ်ခုပဲရှိတယ်ဒီပြင်အာယုံမရှိဘူးဉာဏမှာတော့ဟိုစိတ်ဖြစ်နေတဲ့အချိန်ခါမှာဖလားသမဘောဝင်စားနေတော့နိဗ္ဗာန်ဂယုစိုက်တယ်ကရိယာစိတ်တာမန်ကာမဘုံမှာဖြစ်နေတဲ့သွားသွားစားစားအချိန်မျိုးမှာဆိုရင်နိဗ္ဗာန်ကုသိုလ်ဖာတုံနေနဲ့အာယုံပြုနိုင်တယ်တခါတည်းလည်းပဲဂယုတစိုက်ရှိတခါတည်းလည်းဂယုမစိုက်ဘူးဆိုတဲ့သဘောအဲ့ဒါမျိုးရှိတယ်အမြဲတမ်းနိဗ္ဗာန်ကိုအာယုံပြုနေတာမဟုတ်ဘူးအဲဒီတော့ဉာဏပုဂ္ဂိုလ်တွေဟာဘာဖြစ်လို့များယုတ်ကိုအဓိပတိထိုက်အောင်အာယုံမပြုတာလဲဆိုတော့ယုတ်ကတရင်ကအားဖြင့်ယုတ်ဒီတရင်ကအတော်အတွင်းမှာဒီယုတ်ပိုင်းဆိုင်ရာတွေအရှိန်ဟုန်ပြင်းထန်စွာနဲ့ပြောင်းလဲနေတာမျက်မှောက်မမြဲပဲမမြဲတာဘာဂယုစိုက်ကြရရှိမလဲမမြဲတော့ဂယုစိုက်ကြရမရှိဘူးသူတို့ကသိနေတာဉာဏ်ပါရုပ်ကိုတော့ဂယုမစိုက်ကြဘူးမြင်တယ်ကွာသိတယ်ကွာဘလောက်ပဲပြုံးပြသူတို့ဂယုမစိုက်ပါဘူးဘလောက်ပဲငိုးဂယုမစိုက်ပါဘူးဘလောက်ပဲရီဂယုမစိုက်ပါဘူးဘလောက်ပဲဆဲဂယုမစိုက်ပါဘူးဘလောက်ပဲမြောက်ပြောဂယုမစိုက်ပါဘူးထင်ကြီးတာလည်းမရှိဘူးအထင်သေးတာလည်းမရှိဘူးမြင်ုံကြားရုံပဲရှိကဲအဲ့တော့ဒါသိထားရင်မိမိတို့လည်းသဘောပေါက်တဲ့အခါလေ့ကျင့်ကြည့်ပေါ့ဂယုမစိုက်တဲ့နဲ့နေနိုင်ခြင်းရဲ့အကြောင်းကဘာဖြစ်လို့ဂယုမစိုက်တာလဲဆိုရင်ရုပ်ပိုင်းဆိုင်ရာဒီအရှိန်ဟုန်ပြင်းထန်သွားတယ်တခဏချင်းပြောင်းနေတာဒါမြင်ထားတော့ပြောင်းနေတဲ့ဟာကြီးဂယုစိုက်အယူပဲဖြစ်တော့မှာပေါ့အမြဲနေတာမှမဟုတ်ပဲဒါမှလူသားတွေဘုရားတော့ဒါမမြင်တဲ့အတွက်ကြောင့်ဟုတ်ထင်ပြီးတော့ဂယုတစိုက်ရှိကြအကောင်ဂယုစိုက်နေတာရဖို့လေးဝေချမ်းဂယုစိုက်တာပဲလိုချင်တာပဲမရလိုက်တဲ့အခါလည်းပဲဂယုတစိုက်နဲ့ဒေါသကထွက်တာပဲအဲ့တော့သူကရလည်းပဲဂယုစိုက်မရလည်းပဲဂယုစိုက်တခါတည်းမိမိတို့စဉ်းစားကြည့်မရမှမရပဲဂယုစိုက်မနေပါတော့နဲ့လားမဟုတ်ဘူးမရလည်းဂယုစိုက်တာဆိုကြပါစို့သွားရင်လာရင်လည်းအဆောက်အဦကောင်းကောင်းကြီးကြီးမားမားကြီးတွေ့တယ်ကိုယ်နဲ့ဆိုင်မှမဆိုင်ပဲမြင်ပြီးပြီပေါ့မြင်ပြီးသွားတော့ဂယုစိုက်ရရှိတာဘာမှမရှိဒါပေမဲ့ဒီပြဂယုစိုက်ရရန်တဲ့ခါမှာပျော်ပြီးအဲ့ဒါကဘလို့ဘယ်ပုံပဲနည်းကိုယ်နဲ့လည်းဘာမှမဆိုင်ကိုယ်လည်းရမှာလည်းမဟုတ်ဂယုမဆိုင်ပါနဲ့လားလို့ပြောတော့ကိုမရပေမဲ့လည်းပဲဂယုစိုက်ကြကျေနပ်တဲ့အနေနဲ့လည်းဂယုစိုက်တယ်မကျေနပ်တဲ့အနေနဲ့လည်းဂယုစိုက်တယ်ရုပ်ပိုင်းဆိုင်ရာ
ဟိုတော့ကဦးဇင်းတို့ပြီးဓမ္မသင်စဉ်ခါတော့ကသာမိုးဘက်မှာဖြေရတာတွေရှိဒီကကြော်ထဲမှာသင်ထားယဟန္တာပုဂ္ဂိုလ်တွေရဲ့သောမနတမာဂရိယသောမနတဝမ်းမြောက်ခြင်းတစ်ခုမှာဘာတွေ့ရလဲဆိုတော့လူတွေကပစ္စည်းဝေနေကြပစ္စည်းတွေရောခြေတော်ကတော့တမတန်းစီတဲ့ပုံစံမျိုးပေါ့အားမှာဘသူကရတဲ့ဘသူကမြောက်ဆူးညမ်းနေတာဟောဟဲ့ခြေတော်ကလည်းရှိအဲ့တော့အဲ့လိုဝေနေတာကိုယဟန္တာပုဂ္ဂိုလ်ကဖြတ်သွားရင်းနဲ့သူကတွေ့တော့သူ့စိတ်ထဲမှာသူကဝမ်းသာဘာဝမ်းသာလဲဆိုရင်ဒီအုပ်စုကြီးလက်ထဲကနေသူကလွတ်သွားပြီဒါလည်းရေးထားတော့ဤကဲ့သို့သောလောလုပတနာပေါ့လောလုပတနာဆိုတာအိန္ဒြေမထိန်နိုင်ပဲနဲ့အတင်းလူရဲ့ဩဟေစုနေတဲ့တဏလက်ကသူကလွတ်သွားပြီသူ့ကိုသူဝမ်းသာတယ်အဲ့ဒါလေးတော်တော်သဘောကျဖို့ကောင်းတယ်လူသားတွေစူတရားတွေကကိုကမပါဘူးဆိုရင်ကိုဘလောက်ဝမ်းသာကြကောင်းတယ်ဒီအုပ်စုထဲမှာငါမပါတော့ဘူးကွာငါတို့တော်တော်တက်တာသွားပြီစူနေတဲ့အုပ်စုနာသွားကတ်ကြည့်သိလိုက်မယ်အဲ့မှာယဟန္တာပုဂ္ဂိုလ်ရဲ့သောမနတဖြစ်ခြင်းလေးအဲ့ဒါလေးတွေ့ရတယ်ဒါထဲမှာတော့ငါဒီကဲ့သို့သောလောလုပတနာကိုပယ်ရပြီဆိုပြီးသူ့ကိုယ်သူဝမ်းမြောက်ဝမ်းသာဖြစ်ဒီလက်ကနေလွတ်သွားပြီဘောဒီလိုရောရင်းဆံကစူပူကိစ္စတွေကနေလွတ်မြောက်သွားပြီကျေနပ်ဘောလုံးကြီးလောဘနဲ့ပြောတာမဟုတ်သောမနတစိတ်ရွှင်လန်းပြီးတော့စိတ်ကအေးချမ်းနေတာအဲ့ဒီလိုဖြစ်တာအဲ့တော့အဲ့ဒါလေးကငယ်ငယ်တုန်းကစာသင်ရင်းနဲ့ခဏခဏတွေးမိနော်သူများတွေရတဲ့အခါကြလို့ရှိရင်သူတို့ဒါကောင်းတယ်ဒါမကောင်းဘူးရွေးပြီးတော့ယူနေတဲ့အချိန်ခါမှာကိုကပါမမပါပဲကိုရမှာမဟုတ်ပဲကိုလည်းမရတော့စိတ်တွေကတွေးတယ်ဒီလက်ကတော့ကိုကမပါဘူးလွတ်နေတယ်ပေါ့ပိုတော့ကစားတဲ့ဟာနဲ့စဉ်းစားကြည့်တော့ဒီထဲမှာမပါတော့အန္တရာယ်ကင်းတာပေါ့စိတ်ရှုပ်လည်းတက်တာတော့စိတ်ညစ်ရလည်းတက်တာတော့များအပြင်အဲ့ဒါဖြစ်တယ်ဆိုကြပါတော့ဦးဇင်းတို့ဒီတော့ဒီဘဝရေးမှာဆိုရင်မွေးရတဲ့အခါဘုန်းကြီးတွေဆွမ်းလောင်းတယ်လေတထတဘိုးပဲရတာကိုကဘွဲမှမရပဲမရဘူးဖြတ်သွားဖြတ်လာတွေးတော့သူတို့ထမ်းဖို့တဲဟဲ့အဲ့ဒါကြည့်ပြီးတော့စိတ်ထဲမှာခုနပြောသလိုပဲကိုမရလို့မကျေနပ်တာတော့မဟုတ်ဘူးဒီလိုပေမမနဲ့ငါမပါဘူးဆိုပြီးလွတ်နေတယ်ဝမ်းသာစရာကောင်းလားမကောင်းဘူးလားအဲ့ဒါကြည်တာမှမဟုတ်လို့ရှိရင်တော့သူတို့ရတဲ့ငါမရဘူးဆိုဒေါသကထွက်ခြင်းထွက်အောင်မှာရခြင်းနဲ့စိတ်ကပေါ်ခြင်းပေါ်အောင်မှာဒါပေမဲ့အဲ့ဒီလိုရလာတဲ့အခါမှာမလိုချင်ဘူးဆိုလို့ရှိရင်စိတ်ကသူတို့အဲ့ဒီလိုရနေတာတော်တော်ပင်ပန်းတယ်ဆိုတာတွေ့ရရတော့သိရပြီလေနည်းတော့မဟုတ်ဘူးအဲ့ဒီမှာကားနဲ့တိုက်ရတာဝန်ကြီးဌာနဘောင်းဆောင်ကလူတော့အထုပ်တွေဘိုးတွေအများတကယ်သုံးတဲ့တာလည်းပါတယ်သုံးမတဲ့တာလည်းပါတယ်ဘူးစုဖြူကြီးပဲအဲ့တော့ကိုကမရတဲ့အခါကျတော့ဒီထဲကနေကလွတ်နေတယ်ဆိုတော့တော်တော်အဆင်ပြေတာဒီဒုက္ခမျိုးမခံစားတော့ဘူးဆိုပြီးတော့အဲ့လိုမိမိတို့ကထားနိုင်ရများပြတော့မထားနိုင်သူရငါမရဘူးကွာဆိုဒေါသကထွက်အဲ့လိုတော့မဖြစ်ကြတယ်အခုရုပ်ပိုင်းဆိုင်ရာကိုဂယုစိုက်ရင်အဲ့ဒီကဏ္ဍကလာမယ်ရရင်ကျေနပ်တယ်မရရင်စိတ်ကကွက်တယ်ရုပ်ပိုင်းဆိုင်ရာဂယုမစိုက်တော့ဘူးဆိုရင်မိမိတို့ဘယ်လောက်တက်တာသွားမလဲဆိုတာတတိယထားကြည့်ကြများပြလူဆိုတာကလူလောကထဲမှာရသမျှလိုချင်ကြတာကြီးပဲလိုချင်ကြတာကြီးပဲအဲ့တော့လိုချင်ပေမဲ့ကိုမရနိုင်တဲ့အတိုင်းအတာတွေရှိကိုမရနိုင်ရင်ဘာယုံမပြုကြနဲ့ဂယုမဆိုင်ကြနဲ့အကောင်းဘက်ကလဲကြည့်ရင်ကိုမရနိုင်တော့ကိုဒုက္ခတော့မှတက်တာသေးတယ်ဆိုပြီးတော့ဝမ်းမြောက်အောင်နေရင်အဲ့ဒါဘယ်ဘက်ကိုရောက်နိုင်လဲယဟန္တာတွေရဲ့စိတ်ထားဘက်ကိုရောက်နိုင်ယဟန္တာဆိုတာရုပ်ပိုင်းဆိုင်ရာဂယုဆိုင်တာမဟုတ်ဘူးကိုကဂယုဆိုင်နိုင်တာဂယုမဆိုင်နိုင်တာသာထားကိုကတရားရတာမရတာသာထားအဲ့ဒီစိတ်ဓာတ်လေးယူပြီးတော့တခါတည်းကြတော့ဇို့အတင်းပေါ့သစ္စိညို့ချိုးသလိုဂယုမဆိုင်ဘူးကွာရုပ်ပိုင်းဆိုင်ရာဆိုတာဂယုဆိုင်စရာမဟုတ်ဘူးဆိုအဲ့ဒီလိုဆိုရင်လည်းပဲတရွေ့ရွေ့နဲ့အလေးချင်းဖြစ်သွားလိမ့်မယ်။နော်အဲ့ဒီချိန်ခါမှာရလို့လောဘတွေမရလို့ဒေါသတွေမဖြစ်ပဲနဲ့ရုပ်ပိုင်းဆိုင်ဟောဘာရဂယုဆိုင်စရာမရှိပါဘူး။အချိန်နဲ့အမျှအမြဲတမ်းပြောင်းလဲနေတဲ့သဘာဝကြီးခိုင်မာအနှစ်သာရရှိတာမဟုတ်ဘူး။အဲ့ဒါလေးထိုးနိုင်လဲနောက်ပိုင်းတရားဆိုတာဖြစ်လာမှာပဲတဲ့။သူ့ဘာများလို့ရှိရင်ဒီတရားဟာကိုယ်ဉာဏ်ထဲမှာတည်လာမှာဒါဘုလိုကြီးရှုတာမှတ်တာကိုအသာထားဖို့အဲ့လိုနီးနဲ့ရရင်လည်းရသလောက်ကြည့်ပြီးတော့စုပါများရင်တရားရလာမှာပဲသူကတော့လုံယုံလုံးစင်နဲ့ပယ်တာတော့မဟုတ်ဘူးဇွတ်အတင်းပေါ့
တို့တင်စိတ်ထဲကနေရုပ်ပိုင်းဆိုင်ရာဆိုတာရုပ်ပိုင်းဆိုင်ရာဆိုတာဉာဏပုဂ္ဂိုလ်တွေကယူဆိုင်တာမဟုတ်သူတို့ဘာလို့ယူမဆိုင်လဲဘာလို့ယူမဆိုင်လဲဆိုတော့ရုပ်ပိုင်းဆိုင်ရာဆိုတာအများအားဖောက်ပြန်ပြည့်စည်နေလို့ယူမဆိုင်တာအဲ့ဒီဉာဏ်လေးနဲ့ထောက်ပြီးတော့လည်းယူမဆိုင်ဘူးကွာအပြည့်တော့100 ရာခိုင်နှုန်းတော့ဖြစ်ချင်မှဖြစ်မယ်100 ရာခိုင်နှုန်းတော့ဖြစ်ချင်ဖြစ်သွားမှာပဲအဲ့တော့ဘလောက်ပဲဖြစ်ဖြစ်တစ်ကနေ30ကနေ100ဆိုတာဖြစ်လာမှာအဲ့တော့ဒီပတိနဲ့ပတ်သက်ပြီးတော့အဲ့ဒီလိုမှတ်ပါအခုသွားရင်တော့လိုက်ကြည့်ဒီတရားမှမဝင်အကုန်လိုချင်တရားကြီးပဲသူရတယ်ငါတို့ကမရဘူးဆိုပြီးဒေါသထွက်သေးတယ်ပြောသေးတယ် तू ကမတရားရတာ तू ကတရားအဲ့ဒါတွေကပါလာရှုပ်ပုံအဲ့တော့ तू ဘာရဘလောက်ကြီးကျယ်နော်ဒီပတိ၄ပါးတဲ့ကတဘာဘာကြောင့်ကြီးကျယ်ကြတာကြီးပဲကြီးကျယ်တာထင်ကြီးစရာလားဆိုတော့မဟုတ်ဘူးကိုကြီးကျယ်ခြင်းကြီးကျယ်ကြောင်းရှာကြီးကျယ်မှာပဲသူကြီးကျယ်တာ तू နဲ့သူ့ဘာသာ तू ကိုနဲ့ဘာမှမဆိုင်ကိုဖြစ်ချင်လာရင်တော့ဒီကြောင်း၄ခုပေါ်ထုတ်လိုက်ရင်ဖြစ်မှာပဲပညာရေးလောကထိတ်တန့်ရောက်ခြင်းသလားစီးပွားရေးလောကထိတ်တန့်ရောက်ခြင်းသလားတရားဓမ္မရေးမှာထိတ်တန့်ရောက်ခြင်းသလားဒီ၄ခုပါပဲဒီ၄ခုနဲ့ကြည့်အဲ့ဒီ၄ခုနဲ့ကြည့်ပြီးတော့အာယုန်တွေကိုလောကကြီးကိုအာယုန်နဲ့ချုပ်ကြည့်၅ခုပဲတွေ့ရမယ်အဲ့ဒီမှာတကဟေတုနဲ့ထပ်ကြည့်ရင်အကောင်းဆုံးအနေနဲ့နလန်းကြောင်းပဲထွက်သွားလိမ့်မယ်လူချင်းမှုတွေဖြစ်မဲ့မကျေနပ်မှုတွေနဲ့မှန်ကိုမသိရင်ဟေတုအရင်မြစ်ကမကောင်းတဲ့ဘက်ရောက်သွားပြီးတော့ပြောဆိုတွေကမကောင်းတဲ့ဘက်ဒီအာယုန်တွေကိုမကောင်းတဲ့အနေနဲ့အသုံးပြုခြင်းဖြစ်သွားလိမ့်မယ်အလုံးပါတော့ဒါမောဟဆိုတဲ့လူချင်းမှုမပါအသုံးပြုုံများပဲမေတ္တာထားပြီးတော့အသိဉာဏ်ရှိနဲ့အချိန်နဲ့အမျှပြောင်းလဲနေတဲ့သဘာဝကြီးအခိုင်အမာနဲ့တာရရှိတာမဟုတ်ဘူးဆိုရင်အသိဉာဏ်ရှိနဲ့မိမိတို့အသုံးပြုမယ်ဆိုရင်ဒီအာယုန်တွေဟာအကောင်းတဲ့ဘက်ကိုရောက်သွားမှာပဲအဲ့လိုလမ်းကြောင်းလည်းဖွဲ့နောက်ပြီးတော့မိမိတို့အာယုန်ဆိုတာအခုပြောတော့အပြင်အားလူကြီးဖြစ်ကိုပြန်ကြည့်တော့လေအာယုန်ဘယ်နှပါလဲ၅ပါးအာယုန်တွေကလောကကြီးမှာတယောက်နဲ့တယောက်အပေးယူနေနဲ့သွားနေကြတာတနည်းမောင်နှံတို့ဆိုတာအာယုန်လဲရေးပဲပစ္စည်းဝယ်တာလည်းပဲပတ်စံနဲ့ပစ္စည်းနဲ့ဝယ်လဲအာယုန်လဲရေးပဲအဲ့ဒီတော့တစ်ချက်သတိထားမှာကဒီအာယုန်တွေဟာဟေတုဆိုတဲ့အရင်အမြစ်ကဟေတုဆိုတဲ့အရင်အမြစ်ပေါက်ဖွာဖို့အတွက်အကြောင်းတရားတွေဆိုတာတွေ့နေရစိတ်ကိုဆွဲဆောင်လိုက်တဲ့အခါမှာစိတ်ကလိုချင်မှုဆိုတာဖြစ်လာစိတ်ကတည်တဲ့နောက်မှာလိုချင်မှုပါလာဟေတုဖြစ်လာပြီအဲ့တော့ဘာကနေဟေတုကိုဆွဲတာလဲအာယုန်ကနေဟေတုကိုဖြစ်ပေါ်ဆွဲလိုက်တာဒီနေရာမှာသတိထားဖို့ကလူတွေကမသိတော့ကိုပြင်ကြဆင်ကြကိုပြင်လိုက်ဆင်လိုက်တဲ့အခါမှာကိုယ်မှာပုံစံတွေပြောင်းသွားတယ်အဲ့ဒီပြောင်းလဲမှုတည်တဲ့တာမန်ဆိုရင်ကိစ္စမရှိပါဘူးလွန်ကဲဆိုရင်ကိုယ်အာယုံကိုသူများကအာယုံပြုနေတာကိုယ့်ရဲ့ဆင်းကိုသူများစိတ်ကအာယုံပြုကိုယ့်ဆင်းကသူများစိတ်ကိုသွားဆွဲနေတာအဲ့တော့သူများစိတ်ကိုဆွဲဆောင်လို့တဲ့စိတ်တဏှာရာကလောဘဖြစ်အောင်ပြုပြင်လိုက်ရင်များစိတ်ကိုကိုယ့်ရဲ့အာယုံကသွားဆွဲဆောင်လိုက်တဲ့အတွက်ကိုယ့်ဘက်ကဘာအရင်ဖြစ်သွားလောဘဖြစ်သွားမယ်ဒါတစ်ချက်သတိထားတခါတည်းမိဘတွေကသားသမီးတွေကိုချစ်တဲ့အခါကျတော့ကလေးကိုလှလှပပလေးဖြစ်အောင်ပြင်ဆင်ပေးတယ်လှလှပပလေးမြင်ရတော့လည်းမိဘတွေကစိတ်ချမ်းသာကြလောဘဖြစ်ပြီတဲ့တတ်ရဖြစ်အောင်တော့လုပ်ပေးပါလှလှပပဖြစ်အောင်တော့သိမလုပ်ကြနဲ့ဒီအာယုန်တွေကနေပြီးတော့မိမိတို့သင်္ကန်းစာပေးလိုက်ဒါတဲ့ဖတ်ဖို့တဲ့ဘဝပြည့်ခြင်းအကြောင်းရင်းထဲမှာအဲ့ဒီခုပါတယ်သိလှရင်ဘဝပြည့်တယ်တဲ့ဘာဖြစ်လို့ဖြည့်ဆည်းခြင်းတဲ့လူကပေါ်တာဟုတ်ဘာဖို့ရမလှရင်ဘယ်သူမှမခူးခြင်းလှဲ့တော်မကြည့်လှရင်တော့ဟိုလူကခူးခြင်းဒီလူကခူးခြင်းနဲ့မိဘတို့မိဒီကတော့သားသမီးလှလှပပမြင်ကျင်တာပဲသို့တော်တတိတော်ထားတရားတော်ရကြည့်ရင်သူတို့ကိုလှလှပပပြင်ပေးထားလို့ကိုမြင်ရတဲ့စိတ်ချမ်းသာမှုလောဘဖြစ်တာပဲရှိမယ်ကျန်တဲ့သူတွေလောဘဖြစ်တာပဲရှိမယ်အကျိုးတရားအနေအချင်းကောင်းမွန်တဲ့အကျိုးတရားထူးထူးခြားခြားမရှိရှေ့လျှောက်ကြည့်လိုက်မယ်ဆိုရင်ကလေးလေးသူ့ဘာသူဘာမှမသိတတ်သူ့ကိုပြင်ပေးဆင်ပေးကြီးလာတော့အဲ့ဒီအကျင့်အပါပြင်ခြင်းလားဆင်ခြင်းလားအဲ့ဒီပြင်ဆင်မှုကဘယ်တော့မှအဆုံးသတ်ဘယ်တော့မှအဆုံးမတတ်တော့တေချာစဉ်းစားကြည့်ရင်မိဘဆိုတဲ့လက်ဦးဆရာတွေကသူ့ကိုဒုက္ခပေးလိုက်တာနဲ့အတူတူပဲ
ကိုကြည့်လို့ကောင်းတယ်ဆိုတာဘယ်လောက်ကြည့်လို့ကောင်းနိုင်တယ်လဲပြက်သွားတဲ့အကျင့်ကဘယ်လောက်တောင်ရှည်သွားသလဲအကျိုးနဲ့အမြတ်တွက်ကြည့်ရပြက်သွားတဲ့အကျင့်ဟာတဘဝလုံးဖြစ်သွားမှာဒီလိုပြင်းချင်းဆင်ခြင်စိတ်ပေါက်ပြင်းနိုင်ဆင်နိုင်လို့ရှားနိုင်ပွေနိုင်လို့သုံးနိုင်လို့ထိုင်လျောက်ပြီးကိစ္စမရှိဘူးမရနိုင်တော့တဲ့အခါမှာရကြောင်းနေနဲ့ရှာရင်ဘယ်လောက်တော့များရင်လေးတွေကကောင်းမလဲဆိုတာအဲ့ဒါအများကြီးဖြစ်လာဒါမှမဟုတ်တော်ရုံတန်တန်ရှင်းရှင်းတတ်ရဖြစ်ပြီးသိပြီးတော့ပြင်းပြင်းစင်စင်နေမလောက်တာကောင်းတယ်ဘာကြောင့်လဲကိုယ်အာယုန်ဒီသူတို့ဘာရဲ့စိတ်ကိုကျေစုပြုလားမပြုဘူးလားပြုတယ်အာရမဏပစ္စည်းကိုကရိုးရိုးသားသားကိုဘာသာကိုလိုက်ချင်လို့မြင်လိုက်ပေမဲ့သူတို့ဘာကိုတော့ဆွဲဆောင်ရရောက်ရင်အန္တရာယ်ရှိတယ်ကိုဘက်ကအမြင့်ကအလောဘအမြင့်တွေမှာမဟုတ်ဘူးဘာအမြင့်တွေပဲလောဘအမြင့်တွေမှာလောဘဆိုရင်အဲ့ဒီလောဘသားကကောင်းတာများကြံစီမယ်ထင်သလားတဲ့လောဘသားကကောင်းတာတော့မကြံဘူးမကောင်းတာပဲကြံပါဘယ်ကိုကြံမလဲသူကဒီအာယုံကိုကြံပါလေဒီအာယုံပေါ်မှာရှိလေကိုယ်စီမှာရှိတာကိုယ်စီရောက်လာပါတဲ့ကိုယ်စီရောက်လာမှာဒါကြောင့်မလို့ရုပ်အားဖြင့်လည်းပဲဆွဲဆောင်မှုဖြစ်လောက်အောင်မလုပ်တာကောင်းတယ်ညင်ညင်ပပပေပေဆုပ်ဆုပ်နေလို့မပြောပါဘူးကျမ်းမာရေးရတန်တန်ရှင်းရှင်းတတ်ရဝေပြန့်နေလို့ရဆွဲဆောင်တဲ့အထိဖြစ်အောင်မလုပ်ကြနဲ့တဲ့အဲ့ဒီပြဿနာအများကြီးရှိပါတယ်နောက်ပြဿနာအများကြီးရှိတယ်အဲ့ဒီအာယုံမှာအတန်လဲထွန်ဤတူသွားပဲစကားပြောစရာကြီးရိုးသားပြောကောင်းတာကိုပြောမှန်တာကိုပြောကြိုးရှိတာကိုပြောဆွဲဆောင်တဲ့အနေနဲ့မယုံမသားလိန်လေကောက်ကျစ်အဲ့ဒါလိုမပြောနဲ့ကိုယ်တန်ဒီသူများရဲ့နာသူများရဲ့ကြားစိတ်ကိုကျေစုပြုနေတယ်ကိုမကောင်းတာပြောလိုက်ရင်တစ်ဖက်ကနာကကြားပြီးမှတ်သွားမှာပဲမှတ်သွားတဲ့အခါကျတော့သူ့အတွက်ကောင်းမှုဖြစ်မလားမကောင်းမှုဖြစ်မှာကိုယ်အတန်အာယုံသူတို့ဘာရဲ့စိတ်ကိုဆွဲဆောင်နေတဲ့အတွက်ဒါလည်းသတိထားအနန္တတို့အတွေ့အထိတို့ရတာတို့ကတော့ဒါနည်းနည်းဝေးပါတယ်အဓိကဆက်သွယ်နေတာကအတန်နဲ့ယုတ်ကဆက်သွယ်နေတယ်အတန်နဲ့ယုတ်ကဆက်သွယ်နေတာမို့လို့အတန်နဲ့ယုတ်ကိုတတ်နိုင်သမျှသတိထားကြအဲ့တော့အပြင်းစင်းနေဆိုတာယုတ်ရည်ပိုင်းဆိုင်ရာအပြောဆိုတာအတန်ပိုင်းဆိုင်ရာဒုတိတူတာပဲသူတို့ဘာရဲ့ယုတ်ရည်နဲ့အတန်ကလည်းမိမိတို့စိတ်ကိုဆွဲဆောင်နေတာဖြစ်သောကြောင့်ဒီဘက်ကဟေတုတို့အာရမဏတို့အဓိပတိတို့ဝင်တော့အောင်လောက်အောင်ပြင်ထားလို့ရပြောတန်ကြတာပေါ့ကိုရီးယားလူတွေကယုတ်ကမချောကြဘူးတဲ့ဒါပေမဲ့မင်းသမီးတွေကဘာလို့ချောလဲသူတို့ကခွဲစိတ်ထားတာပြင်ထားတော့ရုပ်ချောတယ်လို့ပြောကြတယ်ဒါလည်းဖြစ်နိုင်တာတရုတ်ရောက်တော့အောင်ဦးဇင်းတို့ကြည့်တယ်တရုတ်မှာအဲ့လိုချောမောသိမရှိတက္ကရာဘာတွေထဲမှာတော့ချောမယ်အပြင်မှာသိချောမရှိဖတ်ချမ်းနေများတယ်ဆိုကြပါစို့အဲ့ဒါလိုပြင်ထားတာသူတို့ပြင်တာအရေးမကြီးပါဘူးသူတို့ပြင်ဆင်ချက်ဒီသူများရဲ့စိတ်ကိုဘာဖြစ်စေလဲလောဘဖြစ်စေတယ်အကုသိုလ်ဖြစ်စေတယ်ကိုယ်ကလေးကြတော့လည်းသိရမယ်သူကဘလောက်ပြင်ခုနတော့ရုပ်ပိုင်းဆိုင်ရာဆိုတာတရင်ကအတွင်းမှာအရှိန်ဟုန်ပြင်းစွာနဲ့ပြောင်းလဲနေတာတတိထားဘလောက်ချောဘလောက်ပြင်တနေ့ပဲပြင်လို့ရတနေ့စာပဲပြင်ထားတာတနေ့စာပဲနောက်တနေ့ကျမျက်နှာတက်ပြီးအစ်စ်ပြန်ပြင်ရတာအဲ့တော့ပြင်ထားတာတော့ပြင်မှသိအောင်ယူစားမမြဲပါဘူးဆိုတာသိလို့ရှိရင်လောဘအမြင့်တွေတရားမရှိတော့အကယ်၍များအဲ့ဒီအုပ်စုတွေကကိုယ်ဟာထွက်ခွာလိုက်နိုင်ရင်ခုနပြောခဲ့တဲ့ယဟန္တာတို့ရဲ့စိတ်ဓာတ်ဘယ်တော့စိတ်ချမ်းသာလိုက်မလဲဆိုတာလည်းတွေးပြီးလေ့ကျင့်ပေးအဲ့ဒီတော့မိဘတွေဘဝတွေကသာသမီတွေကိုတဏှာရှင်းတတ်ရဖြစ်အောင်ဆင်ပေးကိုယုကာယနဲ့လူတွေစိတ်ဝင်စားအောင်တော့မလုပ်ပေးကြနဲ့လူတွေစိတ်ဝင်စားရင်ပြဿနာတက်အန္တရာယ်ရှိအဲ့ဒါကကောင်းကျိုးနဲ့ဆိုးပြစ်ဆိုရင်ကောင်းကျိုးကနည်းနည်းလေးဒါပေမဲ့များအဖြစ်သိတာမသိကြကိုလူများအများကြီးကြည့်ရင်ကြိုက်ကြတာကျေနပ်ကြတာကြီးပဲလူများကိုထင်ကြည့်ရင်သဘောကျရင်ကျေနပ်ကြတာကြီးပဲဒါပေမဲ့အဲ့ဒါကအန္တရာယ်ရှိတယ်များစိတ်မှာပါဖြစ်သွားရင်လည်းလောဘဖြစ်သွားရင်သူတို့ကြည့်လို့ကိုစိတ်ချမ်းသာတာကနည်းနည်းလေး
ဒါကလည်းပဲအဲ့လိုဖြစ်ဖို့အတွက်တော်တော်ပင်ပန်းပန်းပြင်ရဆင်ရပြုလုပ်ရတယ်ညီတီညီပါပဲစုပ်စုပ်နေရမယ်လို့မဆိုပါဘူးတန်ရှင်းရှင်းတတ်ရတော့နေဆွဲဆောင်မှုဖြစ်တဲ့အထိတော့မဖြစ်ပေါ်စေနဲ့ကဘာကြီးဟာအာယုန်နေနဲ့ဆက်သွယ်နေတာအဲ့ဒီအာယုန်တွေဟာဆင်မသိရင်ခုနပြောတဲ့ဒေတုနေနဲ့ကြည့်လိုက်ရင်ကောင်းတာထက်ဆိုးတာကိုပဲအကျိုးပေးလိုက်မယ်အဲ့ဒီတော့ဒီလောက်ဆိုရင်ဒေတုအာရမဏအဓိပတိတော့အထိုက်လျောက်လေးနားလည်သွားပြီနားလည်တာလေးပြန်ပြီးတော့စဉ်းစားပါလောကမှာထင်ကြီးတရားမရှိဘူးထင်သေးတရားမရှိဘူးကြီးကျယ်ခမ်းနားနေတာတွေကဒီအကြောင်းကြောင့်တကယ်ကြည့်လိုက်တော့လဲဒါတွေဟာအာယုန်တွေပါပဲအာယုန်တွေဆိုလည်းခဏမဆိုင်နဲ့ပြက်နေတဲ့အရာမို့လို့အမြင့်တွယ်မယ်ဆိုရင်လောဘတော့မဖြစ်စေနဲ့ဒေါသတော့မဖြစ်စေနဲ့အမှန်ကိုသိမြင်ပြီးတော့မလိုချင်မှုနဲ့မေတ္တာထားမှုတွေနဲ့ငြိမ်ငြိမ်ချမ်းချမ်းသွားမယ်ဆိုရင်ဒီပဋ္ဌာန်းလေ့လာပြီးတော့မိမိတို့လက်တွေ့လေ့ကျင့်အားကြိုးနှက်လိုက်မယ်အဲ့ဒါသိပြီးတဲ့နောက်မှာလည်းပဲလက်တွေ့လေ့လာပြီးဒီနောက်မှာလည်းလက်တွေ့လေ့ကျင့်ကြဖို့အရေးကြီးပါတယ်လေ့ကျင့်တော့မှမိမိတို့ဒီမှာသဘောပေါက်ဉာဏ်ရောက်ဆိုတာဖြစ်လာမှာမလေ့ကျင့်တော့နားထောင်ပြီးနားလဲတယ်လို့နဲ့တော့ကြတော့ပျောက်သွားကြမှာပဲအဲ့တော့တကယ်လက်တွေ့မှာလေ့ကျင့်ကြည့်ရင်အများကြီးအကျိုးရှိပါတယ်သိတဲ့တိထိုက်တာသိတဲ့အတွက်ဘာချမ်းသာလဲစိတ်ချမ်းသာလိမ့်စိတ်ချမ်းသာလိမ့်မယ်စိတ်ကသက်သာလိမ့်တကယ်စိတ်ချမ်းသာခြင်းနဲ့စိတ်သက်သာခြင်းနဲ့ဆိုဒီလမ်းစဉ်ရပဲသွားအယူမှားကြောင့်စိတ်ဆင်းရဲစိတ်ဒုက္ခရောက်နေကြတာစိတ်တွေပင်ပန်းနေကြတာအယူမှားပြောက်ဖို့အတွက်ဘုရားကဒီပိဋကဒေသနာတော်ကိုတင်ပြသွားခြင်းဖြစ်တဲ့အတွက်ကြောင့်ဘုရားပြောထားတာလေးသဘောပေါက်ဉာဏ်ရောက်ဖြစ်အောင်လေ့လာလေ့ကျင့်ပြီးတော့အဲဒါဆက်လက်ပြီးနောက်ကိစ္စနောက်ပစ္စည်းတွေကိုနောက်ရကြမှာနောက်တစ်ပတ်သင်တန်းမရှိပါဘူးဒီမှာပဋ္ဌာန်းပွဲနဲ့ဆရာတော်ကြီးမွေးနေ့ပွဲရှိတဲ့အတွက်ကြောင့်နောက်တစ်ပတ်ဆက်နေတဲ့နေ့ကလေးသင်တန်းမရှိဘူးအဲ့တော့ဒီနေ့လည်းပဲအချိန်ရှိပြီဖြစ်တဲ့အတွက်ဗုဒ္ဓသာသနာစီတံတိတ်သူသုံးပြည့်ပြည့်ဆုံးသတ်ကြရအောင်ဗုဒ္ဓသာသနာစီတံတိတ်တုဗုဒ္ဓသာသနာစီတံတိတ်တုဗုဒ္ဓသာသနာစီရတိတ်တုအာ